ဩဇေပြတော်ဒါနသီလသမထဝိပဒနာဉဏ်သိလျင်မြန်စွာမဉဏ်သို့ကျေစုပြည့်၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်ကြသည်ဖြစ်ကြစေ အဟံဗန္တေတိတရဏေနသဟအထင်္ဂသမ္ပန္နကတံဥပါတ္ထသေလံသမ္မာတိယာမိအရှင်ဘယတပိတာတိတရဏဂုံသုံးပါးနှင့်တကဝါရှစ်ဆောင်သောမြတ်သီလကိုခံယူစောင့်တည်ကျင့်သုံးပါး၏အရှင်ဘယဇေဝိတံသဇမနောပိတိက္ခပတဟံနာသဇာမိအရှင်ဘယတပိတာတိအတ္တကိုဆွရညာတော်လက်သောတင်ပြိသောတရဏဂုံသုံးပါးနှင့်တကဝါရှစ်ဆောင်သောမြတ်သီလကိုတရားနာစဉ်တရားထိုင်စဉ်အလုံးပဲစဉ်ရေစက်ချစဉ်အချိန်အတွင်ပိုင်းချတာသိအလျော်စွာမဆွန်လတ္တပါဘယာဣဒံမေပုံညာအာတဝခယံဝဟံဟောတုအိမံပုံညာဘာကံသဗ္ဗတတနံဘာဇေမတိတရဏေနသဟအထင်္ဂသမ္မနာကတံဥပါတ္တပရမတ္တသီလံဓမ္မံသရုကံကတ္တဝါအဗမတေနသမ္မာတိဋ္ဌာကိုင်းတရားဆရာအောင်တရားနှလုံးသွင်းကြတရားပဲအာရုံပြုချယနေ့သာသနာတော်နှစ်2563ခုနှစ်မြန်မာတို့ရဲ့ဝဟဂောဇာတက်ခဲ့တဲ့1381ခုနှစ်တရံကျော်လာပြေကျော်၄ရက်နေ့ခရဲနဲ့2019ခုနှစ်အောက်တိုဘာလ18ရက်နေ့မလေးတန်းဒေသကြီးတောင်သာမြို့အမှတ်5ရပ်ကွက်ကံဆွယ်ကျောင်းတိုက်ကြီးအတွင်း၌ဤကျောင်းတိုက်ကြီးဦးစီးဗရဏနာယကဆရာတော်ဘုရားကြီးနှင့်ဤကျောင်းတိုက်တာအတွင်းတရင်သုံးဆံပြောင်းမွတ်တော်မူကြဘေကွန်သောတန်ခါတော်အရှင်သူမြတ်များမလေးတန်းဒေသကြီးတောင်သာမြို့နယ်အမှုပြုလည်းရဲ့မြွနဲ့တိတိချေရွာတိတိရံခွအတိတိဒေသအတိတိကြောင်းတိုက်အတိတိတို့၌တရင်သောဆံပြောင်းမှုရတော်မူကြလည်းရဲ့ဗရိယပတိမသာသနာတာဝန်ပြတို့ကိုကျွမ်းစားမယုတ်ပွားများအာထုံတော်မူကြသည်တန်ခါတော်အရှင်မြတ်တို့၏ဘုံရိပ်ကံရိပ်မေတ္တာရိပ်ဩဝါဒရိပ်တို့ကိုခံယူပေမြောမေမြောပယမေယပရွာအမေရွာအမနာယကလူချင်းမဲအပေါင်းတို့အားဥဋ္ထိတာပန်းစင်းလျက်စွန်တကာစွန်အမအလူတကာအလူအမကျောင်းတကာကျောင်းအမဘုရားတကာဘုရားအမယဟန်တကာယဟန်အမသာသနာပြုပုဂ္ဂိုလ်သူများအပေါင်းတို့ပစ္စည်း၄ပါးကိုခံယူပေတောင်တာမြို့ကန်းဆွဲလူငယ်အမျိုးသားအမျိုးသမီးများအဘွားကနေပြည်တော်မှာဇေယျချင်းမပြလွတ်အပ်သောဆွမ်းလောင်းအောင်ပွဲအထင်အမှတ်
Thera vada tisa dhamma dhamme atutaya vay. Eyane thera vada tisa dhamma dhamme atutaya vay. Yane yavu adhiti mandaya nandaya thayin chaya laja vikunda. Alanda amipa nikumanama svita miyota yogi tutasin alanda a. Ponyamya jesu sa hocha yamni teya gado. Nidhana vagata yog balito padaisa tamo bada khanne. Tesa dan yog balito khanda vagata yog balito ne damadangani balito. Without him atyagadane mahadiga. Mahatadipadhan balito dugu achikanyue hocha ato. Megendita akuya dayaro. Itaya rajiko maha jade vimana jade mi. Taya bhaśin pita muta tong loka tota tabinyu miya swabhya shinkura miya ji i. Kongta ko ayong piu pita namotata tong chen bhe ninyya phyabhya yopa bhusata muja bhagonso. Namotata. Bhagavato arahato dhammasambuddhassa namo tassa bhagavato arahato dhammasambuddhassa namo tassa bhagavato arahato Sama Sambo Dada Hodiyo Naduva Shinnamya Bodha I Aluroncha Jedura Ashen Arahanda Dasu Chita Muda Mogo Seyaro Beyaji I Nyandogo Uttima Thabi Hocha Naja Mabshili Dojao Sayaro Beyaji Yeda Digonda Mugeda Mula Nabya Lenga Sambuku Ninya Pyabya Yoba Buzo Bi Teyabwe Salai Chaya Mula Nabya Desa Naku Legu Alwa Enga Sanaba Tayago miyane Tauma asa Naya mula Kala taumya Chaya nasa Ishe dwego Alwaja ma Tise adi Tantra ma Lujyanti Taru Alume lo chini de chata. Nyadada iriya bhupchen. Sichan nadaru thai bi. Hoja la dando teya dhamma miyago. Ayundava se matuave sele na yu madana injavavi. To a lo. Yane yawe didi madeya nadeya thai choya la jade. Alanda amipa nikuman ma svira miyota dura se miyane bhagava. Yagvadu yagvada miyota du miyota da ne du ne da. Taindu bhida gavadu gavada tadava ananda alam. Ko icha maje se icha naje. Haraya nalam ehi. Chile tan shenjane bhyesa unja viliye. Shinnamya Bhauta Hocharam Mugandhi Miyadesa Dhamma Dhetana Miyago Nalet Nanai Javasi Naret Dainle Tijavasi Tire Dainle Chijan Chukho Kwamya Ato Bi Ibova Ikhanda Neve Ariya Pukotu Pukumya Tudo gong yedana ariya asijiri pichabasi lo
သစ္စာဓမ္မဖြင့်ကျေးဇူးမဆက်မီမှာမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှင်ဥစွာမေတ္တာပို့လို့အပ်ပါတယ်။တို့အားလုံးသောမိဘညီကိုမောင်နှမဆွေတော်မျိုးတော်များဘုန်းကြီးများယနေ့ညကျေးဇူးဆက်ဟောကြားရမယ်တရားနာမည်ကပါတယ်လေမေကင်တိတာအာကိုရာကပြောပါအောင်ပါတယ်တော့ အဲ့တော့မဲခင်သေးတာအာကိုရာတဲ့အဲ့တော့ဒီတရားဘာကြောင့်ဘုန်းကြီးကျေးဇူးဆက်ခြင်းရလဲလို့မေးတယ်။တို့အားလုံးသောသူတော်ကောင်းတို့ဟာဘာသာဝင်အရာပြောရရင်ဘယ်ဘာသာဝင်တွေပါလိမ့်။အဲ့တော့ဗုဒ္ဓဘာသာဝင်ဆိုရင်ဗုဒ္ဓကဘုရားဘာသာကစကားဝင်ဆိုတာကနားထောင်တာ။ဗုဒ္ဓဘာသာဝင်ဆိုတာမြန်မာလိုပြောရင် ဖရာစကားနားထောင်တာပြောပါလေအဲ့တော့ဘုရားစကားနားထောင်တဲ့ပုဂ္ဂိုလ်ကိုဘယ်ဘာသာဝင်လို့ပြောအဲ့ဒါမျိုးတို့တော်ကောင်းနေအားလုံးကဘယ်ဘာသာဝင်တော့ဘုဒ္ဓဘာသာဝင်ဆိုဘုသူစကားနားထောင်ရမယ်အဲ့တော့ဘုရားစကားနားထောင်ရမယ်ဆိုတော့ယောဂီတို့ဘုံဘုံတို့ကိုယ်ကရမြတ်စွာဘုရားဘာတိပွင့်နာလဲလို့မေးရင် သစ္စာတိပွင့်နာဘာတိပွင့်နာပါလေအဲသစ္စာတိပြီးတော့မှပွင့်နာမူရတဲ့မြတ်စွာဘုရားဒါကြောင့်မလို့အဖေတို့အမေတို့သားတို့သမီးတို့ဘုံဘုံတို့ကိုယ်ွယ်စည်းကပ်တဲ့မြတ်စွာဘုရားသည်တဏ္ဍံဘုရားမျိုးမဟုတ်ဘူးသစ္စာ၄ပါးကိုထွတ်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 သိမြင်ပြီးတော့မှပွင့်နာမူရတဲ့မြတ်စွာဘုရားမလို့ဗုဒ္ဓလို့အမည်ရပါလို့အမည်ရ ဘုရားမြန်မာနိုင်ငံမှာဆိုလို့ရှိရင်လည်းဘုရားအခရိယံဘာသာဝင်အစ္စလာမ်ဘာသာချင်းဘာသာမဟာမေရင်ဘာသာဗိမနဘာသာဗုဒ္ဓဘာသာရဲ့လို့ဘာသာအသီးသီးမရှိလားရှိအဲ့တော့ဘာသာအသီးသီးမှလည်းသူပြန်ငါပြသူပြန်ငါပြသတ်မှတ်ပြီးတော့ကိုယ်ကိုထားကြတာတွေမရှိလားရှိလားရှိကြတယ်အဲ့တော့ဘယ်ဘာသာကဘုရားဘယ်လိုဖြစ်တယ်ဆိုတာခဏထားဒုသရကောင်းတွေကဗုဒ္ဓဘာသာဆိုတော့ကိုယ်ကိုယ်ွယ်တဲ့မြတ်စ
ta chẳng yoga đồ bông nó cố gọi là miếng xoa bê ha ba tí bún na vali ha tí tí cha cha mà ta yoga bồ đà ba ta lục yoga đồ cố gọi là miếng xoa bê ha ba tí bị bún mặn đồng bê lô bê ha miếng mặn đồng mà mất đi uống xoay nó ê ở đây bồ đà ba ta cố khăn nhăn nhăn bồ đà ba ta lục yoga lục miếng lai ya ở lục khăn nhăn nhăn bồ đà ba ta này đốt tao nam mà xịt lai xin lá lộ mặn mặn lên sáng quầy tôi chung là biểu đồ đạo bầu đà bà ta lực biểu đà cô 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 đem nhớ dọa bia bà tí bùi mặn mà mất đi đà lọc mà mẹ đi mì xin lá xin lá bà bia khu nà mì xin gú xin bia nó hâm mà lê nà kà nà bà tòa hà tù lùi nà kà nà bà tòa lè đọa bà mà yà mà đi ưu lá bà tàn thuệ đù biang lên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  biang biang lên bà mẹ già đi lại là biang lấy biang lên rồi biang lên mà lấy rồi dùng nét loại dùng thế này nó, à, cô nói tôi nói đi ra hoa là cô nói là mình sử dụng vệ sinh đấy, cái cao mì ra lại đó, tại vì yoga đồ bông đồ cố gọi là nhớ so với nhà ba tí quên nào vào đây, cái thế giới thì mình nào muốn làm nhớ so với nhà yoga đồ bông đồ ăn luôn của ba tí thế chân nào đấy, đang có bận đi đang đâu cả đi ra thế xem bây giờ đang đi mẹ bây giờ về bồ bề na lo tu đệ tu đam mê tu sa công u đa ba đi nhà na u đa ba đi về nhà u đa ba đi với gia u đa ba đi a lo công u đa ba đi tu căn sa lu ngài đi lên ở bên bữa này lục đại ca tu lo lát đêm sẽ ra vui bên nó xí bàn lên mẹ tu lo yết cha bàn lên mẹ ở đó đứa nào con cứ yết toàn này bàn đi đi cha bù đam là cha bù đam là bề ra mà lại cha cha biểu bề ra mà đâu cha bù đam nó nhưng mà lưu bà biểu ra đâu ê ra biểu ra dưới tay dưới này là nhưng mà lưu bà biểu mà mới thiếu đang có bà nị đàn đồ khả rì à tê sàm bà rì nhà đàn đi mê bê gà vệ chân ta chân ta mì đô đô khả tê sà hà rì đô khả tê sà gò bà rì nhà đàn đi ông lô chà đê nhưng mà lưu biểu hình chân ta mì đô đô khả tê sà đi ông lô chà biểu bà rì biến biểu bà lê
ဒုက္ခသစ္စာသိအောင်လောက်ကြပြောဘုရားပြောတာဘုသူပြောဘုသူပြောတာတာရုဟိုကိုပြောမှန်းသိသွားလို့ဘုသူပြောတာတော့ဘယ်လိုပြောတော့ဒုက္ခသစ္စာသိအောင်လောက်ကြကြည်ကြည်ပြောပါလေဘုရားပြောတာဘုသူပြောတာနော်ဒီလိုတော့ဘယ်ဘာသာဝင်တော့ဘုရားဘာသာဝင်ဆိုဘုသူစကားနားထောင်အခုဘုရားဘယ်လိုပြောတော့ဒုက္ခသစ္စာလောက်ပလားလုတ်ပလားလို့တခါလိန်လို့ဘုတစ်ချက်ထွက်ကျေးဆိုသူတို့မျက်နှာချက်ဟင်းငါးသီးကတော့မခေါ်အောင်မဟင်းအဲ့တော့သစ္စာသိအောင်လုတ်တယ်လို့နဲ့မလုတ်တယ်လို့ဘယ်ဟာကများလဲဟုတ်တယ်မလုတ်တယ်လို့ကများတယ်အဲ့တော့တို့အားလုံးတို့ကောင်းတော့ဘယ်ဟာကတော့ဒုက္ခသစ္စာသိအောင်လုတ်ကြတဲ့ဘာဖြစ်လို့ဒုက္ခသစ္စာသိအောင်လုတ်ခိုင်းတာတော့လို့မေးရင်ဒီဘွားကအချိန်တန်ရင်သူတော်ကောင်းတို့ပုံပုံတို့မသိပဲနေမှလားသိမှလားသိမသိမဆိုတော့ဘုရားမဲဦးမယ်ရုပ်ကတော့ဒီဘက်ကတည်ပြီးခွေးဖြစ်ချင်သလားဟာတချို့ကမဖြေဘူးစဉ်းစားနေတယ်ငါခွေးဖြစ်ရင်ကောင်းမလားမကောင်းလားကောင်းမလားကောင်းလားသူစဉ်းစားနေတယ်ဟေ့သူတော်ကောင်းတို့ဒီဘက်ကတည်ပြီးခွေးဖြစ်ချင်သလားဟဲ့ဖြစ်ပါဘူးဗျာဒါမပြည့်ချင်ရင်သစ္စာသိအောင်လုပ်မပြည့်ချင်ရင်မသိအောင်လုပ်ဟိုရှင်မရလဲသစ္စာမသိအောင်နဲ့ခွေးဖြစ်သလားဗျာဟိုခွေးတက်ဆိုတဲ့ဘွားကြီးတော့အများကြီးဖြစ်အားလုံးတို့တော်ကောင်းများတောရိယအကြောင်းကြားဘူးတယ်မလားအေးကြားဘူးရင်ပြည်တာပဲပြောတော့ပါအောင်ဟုတ်တယ်သူကြားဘူးနေမှာတော့အချိန်ကုန်တာပေါ့တောရိယရမတည်ခင်တော့ကတထေးကြီး88ကလေးကျော်ဝချမ်းသာတဲ့သူသားသမီးရတယ်နာလဲအများကြီးရှိတာမို့သူဘတက်ရောက်တယ်အဲ့တော့ဘုရားရှိခိုးတော်မြတ်ကြီးသာဝတိပြည်မှာဆိုလို့ရှောကြောင်းမှာနေစင်းနဲ့မြန်တရားတွေဟောတယ်ဘုရားရှိခိုးတော်မြတ်ကြီးဟောကြားတဲ့မြတ်သစ္စာတရားခန္ဓာညောင်းတရားတွေအဲ့ဒီတောရိယတထေးကြီးကတရားနာကောင်းမှန်းတရားအထုတ်ကောင်းမှန်းတောင်သားကသူတော်ကောင်းတွေနဲ့ကွာမတ်ကွာသူတောင်သားကယောဂီတွေကတော့တရားနာကောင်းမှန်းတရားအထုတ်ကောင်းမှန်းမသိဘူးလားသိသလားဟဲ့ဘုန်းကြီးကနေမောကုတ်ကနေပြီးတော့မနေ့ကကထိန်မောကုတ်ကထိန်ကနေပြီးတော့အနုမောရဏတရားတွေပါလေဟောပြီးတော့မှ12နာရီထိုးပြီးမိနစ်40အဲ့ဒါအခမ်းအနားပြည်တာတားလျှောက်ကားပေါ်တဲ့ပရိသတ်တွေလည်းပြည့်နေအများကြီးမှာဟာဘုန်းကြီးဘယ်သွားမလို့လဲဗျာဘုန်းကြီးအေးတောင်သာသွားမလို့ဟာဝေးပါလားဗျာတဲ့ဟုတ်တယ်အရေးကြီးလို့လားဗျာအေးအရေးကြီးတယ်ခဏညာအလုပ်ရှိတယ်ဘာသွားလို့ရမှာတော့ဗျာအလိန်သွားခံမလို့ကွာလို့ပြောလိုက်တယ်စင်စာသစ္စာသိအောင်လုံးတက်လူနဲ့မလုံးတက်လူဘုရားကများတော့ဟုတ်တယ်သူတော်ကောင်းတို့ဘုံဘုံတို့မြတ်စွာဘုရားကဘာသိစေချင်တာလဲဘာဖြစ်မှာဆိုလို့ခွေးဖြစ်မှာဆိုလို့ဘာဖြစ်မှာဆိုလို့ဟိုတောရိယကြီးကဘုရားရှိခိုးတော်မြတ်ကြီးကြောင်းတော်မှာနေတိုင်းသစ္စာတရားတွေမဟုတ်လားဟုတ်မယ်သူတရားနာကောင်းမှသိလားတရားတို့ရကောင်းမှနှမြတ်စွာဘုရားတရားဟင်ဘာတရားဟောမှာသစ္စာတရားပေါ်သူတော်ကောင်းတို့ရဲ့ဘာတရားတော့ဟာတဲ့သစ္စာကဗမာရှိတာပါလေခန္ဓာမှာရှိတာဟေးသစ္စာကဗမာရှိဒါပြီယောဂီတို့ပုံမှန်တော့အခုပြောတော့ဟာဆရာလေးပဲဆရာကြီးပဲဟာအမျိုးသားမျိုးယောဂီပဲအမျိုးသမီးယောဟာကန်ဆွယ်လူငယ်ပဲအားစားအမိနာမတွေဘလို့ပဲတက်ပြီးတော့ပြောပြောတကယ်တရားတရားနဲ့ခန္ဓာဘယ်နှပါးတော့အဲ့ဒီခန္ဓာ၅ပါးကြီးကဘာသက်စာလဲဒါပြီယောဂီတို့ပုံမှန်တော့အခုတရားဟောတရားနာနေတာပြောတော့ယောက်ျားမိန်းမပုဂ္ဂိုလ်တကယ်တရားနာနေတာခန္ဓာဘယ်နှပါးနဲ့တော့အချင်းချုပ်လိုက်တော့ဘာနဲ့ပါယောနဲ့နံဟေ့ဘာနဲ့ပါလဲဟေ့တရားနာခြင်းနာကနဲ့တရားထိုင်နာနေတဲ့ငါယုတ်သူမဟုတ်ငါမဟုတ်တရားနာတာနာနဲ့ယောတရားနာတာဘာနဲ့ပါတရားနာခြင်းနာကနံတရားထိုင်နာနေတဲ့ဟန်ကယောသူမဟုတ်ငါမဟုတ်တရားနာတာနာနဲ့ယော
နာယုံနဲ့ကိုယ်အမြင့်ရှင်တရားနာရင်အလောက်လောက်ဘုတရားလေးနာနေတဲ့ခန္ဓာကိုယ်ရကနာတဲ့ထုံနေခြင်းနဲ့ကြိုက်တဲ့ကဲ့တဲ့ရတဲ့အောက်နဲ့ပူတဲ့ဣရလွတ်တဲ့ညင်တဲ့တောက်နေတဲ့ခန္ဓာကမပြောင်းလားပြပြတော့နာတုံခြင်းကြိုက်ကလေးပေါ်လာတာလေယောဂရိုရေမြေကြီးမှာပေါ်လာလားခန္ဓာထဲပေါ်လာလားအဲ့နာတုံခြင်းကြိုက်ကလေးများပေါ်လာရင်နေရတာချမ်းသာလားဆင်းရဲလားစင်ရတာကဒုက္ခမနာကသစ္စာစင်ရတာကမနာကဟဲ့ခန္ဓာကြီးကဘာသစ္စာဘာဖြစ်လို့ဒီခန္ဓာကိုဒုက္ခသစ္စာပြောတယ်လဲစဉ်းစားကြည့်မွေးလာတဲ့ကမအိုခြင်းလဲမနာခြင်းလဲမသိခြင်းလဲဟိုးအိုရနာရတရားတာဘယ်သူရဲ့လမ်းစဉ်လဲခန္ဓာရဲ့လမ်းစဉ်ဘယ်သူရဲ့လမ်းစဉ်လဲနော်ခန္ဓာရလို့ရလာတော့မအိုခြင်းလဲ။အိုရနာတာချမ်းသာလားဆင်းရဲလား။ဆင်းရဲတော့ဘယ်သူအိုခြင်းလို့။ဆင်းရဲတော့အိုခြင်းလား။ဘုတရားတော်ဘယ်လုံးအိုခြင်းလားဟဲ့။မအိုခြင်းဆော့ဆော့တည်လိုက်။မအိုခြင်းတည်မလား။မတည်ခြင်းတော့ရမလား။ဖေးအိုရနာရတရားတာဘယ်သူရလမ်းစဉ်လဲ။ခန္ဓာလမ်းစဉ်ဟုတ်လားဟဲ့မအိုခြင်းလို့မှရှင်မတော်တဏ္ဍခါနဲ့တည်းမလုံလောက်ဘူးဟမ်ဓာတုပစ္စည်းအမျိုးနဲ့ပေါင်းစပ်ထားတာပရိုမီနာတို့အာချီတို့လိုင်းနာတို့ကွန်ကော့တို့နောက်ဟောင်းတို့ရှီရှဲတို့လိုလေးတို့ SK2 တို့ဆက်ဆက်စမောတို့ဟမ်ဓာတ်ရည်ဈေးကြီးပေးပြီးတော့ဝဲဝဲပြီးတော့မလိမ့်လားလိမ့်လားအဲဘုန်းကြီးကတော်ကြီးအရှင်မြတ်လိမ့်လက်မလေးရလဲဘာလို့အဲ့လောက်ဒီဒီတော်တို့အမျိုးသမီးတွေနေ့တိုင်းလိမ့်နေတာတော့အရှင်မြတ်လောက်စီမသိဘူးအရှင်မြတ်ကိုလက်မလေးရလဲဘာလို့သိတာလို့ဟောခြင်းလို့ကိုမေးထားတာဟွအဲ့တော့နေ့တိုင်းနေ့တိုင်းဒီလောက်လိမ့်ဒီလောက်ချဲ့တနေတဲ့ဇာတကနေတော့မှခန္ဓာကတူတငွေတငွေတွေးနေငယ်ငယ်ရုပ်ငယ်ရည်လေးတွေများရှိသေးရဲ့လားဟဲ့ကြာလီပါဆောက်လေးလုံးပုံပေါက်လေးကြာလီပါဆောက်လေးလုံးပုံပေါက်လေးဟမ်ပါဆောက်လေးလုံးပုံဆိုသိလားသိလားလို့မသိသေးကြမှတ်တာပုံပြက်ပန်းပြက်တဲ့ပါးစောက်လေးလုံးဆိုမှတော့ပုံပြက်ပန်းပြက်ပေါ့ငယ်ရုပ်ငယ်ရည်တွေများရှိသေးရဲ့လားဟဲ့တငွေတငွေတွေးရည်နဲ့ဘာဖြစ်လာလဲအိုးလာပြီဘာဖြစ်လာပြီလဲရှေ့တို့နာပြီဟုတ်လားဟဲ့နောက်ဆုံးတော့တေးမယ်အိုရနာရတေးရတာဘသူရဲ့လမ်းစဉ်ဒါကြောင့်အိုရတာချမ်းသာလားဆင်းရဲလားနာရတာရောတေးရတာကခင်ဗျအခုတရားနာနေတာမကောင်းတဲ့ချိန်လားကောင်းတဲ့ချိန်လားဟိုမကောင်းတဲ့လို့လားကောင်းတဲ့လို့လားဟိုကောင်းတဲ့လို့လုံနေတာတော့မှခန္ဓာကိုယ်ထဲမှာနာရဲထုံနေခြင်းနဲ့ကြိုက်တဲ့ကြဲတဲ့ရတဲ့အောင်းနဲ့ပူတဲ့အေးတဲ့လှုပ်တဲ့ညင်နဲ့တောက်နေတဲ့နဲ့ခန္ဓာကမပြဘူးလားဟာများတော့နာတုံခြင်းကြိုက်ကလေးပေါ်လာတော့ယောဂီတွေရဲ့နေရတာလားချမ်းသာလားဆင်းရဲလားဟဲ့ဆင်းရဲတာကဒုက္ခမန္နာကစင်ရတာကမန္နာကဟဲ့ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာပဲဘာဖြစ်လို့ဒီခန္ဓာဒုက္ခသစ္စာလို့ပြောသလဲတန်ကြည့်လိုက်ခန္ဓာနာထုံချင်းကြိုက်ခဲ့တဲ့သဘောလေးတွေပေါ်လာတာအခုတရားနာနေတာပဲယောဂီတွေရဲ့မကောင်းတဲ့ချိန်လားကောင်းတဲ့ချိန်လားကြိုက်မကောင်းတဲ့လို့လားကောင်းတဲ့အလုပ်လားဟောကောင်းတဲ့လို့လုံးနေတာတော့မှအမလေးဟိုနေရာကနာလိုက်ဒီနေရာကအောင့်လိုက်ဟိုနေရာကကျင်လိုက်ဒီနကပူလိုက်ခန္ဓာကိုယ်ကအမျိုးမျိုးမပြဘူးလားကြိုက်ပြရင်နေရတာလားချမ်းသာလားဆင်းရဲလားဟာတော့ဆင်းရဲတယ်ဆိုတော့ကယောဂရတာချီးမြောက်ခံလားနှိပ်စက်ခံလားဟမ်ဒါကြောင့်မလို့မြတ်စွာဘုရားကဒုက္ခသပိလနာတောဒုက္ခသဒုက္ခသစ္စာပိလနာတောကိဉ္ဉံပုဂ္ဂိုလ်ကိုညတာမဖက်အမြန်နှိပ်စက်တတ်တဲ့အနတ်သဘောဒီ၎င်းချက်သားချက်သားမိတော့ချက်သားချက်သားမိတော့ရဲ့ခန္ဓာကိုယ်ကမှကောင်းလေးများကြိုက်လိုက်အဲ့ကောင်းကြိုက်တန်လေးကိုကြည့်ပြီးတော့နှိမ့်ဆက်ပြန်ပြီးလို့ဆုံးဖြတ်လိုက်တဲ့ကောင်းလေးများကြိုက်လိုက်ဘယ်လိုဆုံးဖြတ်မလဲဗိုက်ကလေးများနာလာရင်နောက်ကျော်လေးများတက်လာရင်ခါလေးများနာလာရင်ဒူကောင်းလေးများနာလာရင်ခြေတော်ကလေးများကျင်လာရင်တရားဟောများကြားသွားရင်အဲ့လိုတော့မလုံနဲ့နော်အဲ့တော့တို့အားလုံးတို့တော်ကောင်းလို့မှတ်တာပါခန္ဓာကိုယ်တော့မှနာတာတုံတာကျင်တာကြိုက်တာကြဲတာဘယ်တမှလေးပေါ်လာပေါ်လာတလုံးနဲ့ဆုံးပြတ်လိုက်ပါတဲ့တော့ဟာတို့တော်ကောင်းကဘယ်ဘာသာဝင်တော့ဗုဒ္ဓဘာသာဝင်ဆိုဘုသူစကားနားထောင်မှာ
ဒါကြောင့်မလို့ဘက်ကလေးများနာလာရင်လဲဩခေါင်းလေးများကြိုက်လာရင်လဲအဲအခုမေးလို့ဖြစ်တယ်လို့သွားရင်လာရင်နေရင်တိုင်ရင်စားရင်တောက်ရင်ရောင်းရင်ဝယ်ရင်နဲ့လဲအော်ခေါင်းလေးများစက္ကနက်ကြိုက်လိုက်ရင်နဲနေဆက်ပြန်ဆုပ်ပြမယ်နော်ဘက်ကလေးများနာလာရင်ဒူးခေါင်းလေးများအောင့်လာရင်ယောဂတို့အဲ့ဒါတမ်းမတ်မအောင်မင်းနဲ့ဓမ္မာနုပတ္တနာရှုပွားနီးဘာရှုပွားနီးလဲဟာအရှင်မြတ်တပည့်တော်တို့ဘာဖြစ်လို့ဓာရီသင်ပေးတာဗျာခွေးပြစ်မှာဆုံးလို့ဘာဖြစ်မှာဆုံးလို့ဟိုတောရိယာကြီးကကြည်လက်စမလာကဘုရားကကြောင်းတော်မှာတရားတွေဟောခုလိုသစ္စာတရားခန္ဓာညောင်းတရားတွေဟောတယ်ဘာသူတရားနာကောင်မှသူသိသလားဟဲ့မသိဘူးဗျာအဲ့တော့မသိဘဲနဲ့ရှိတာကခန္ဓာခန္ဓာကိုလည်းမသိမသိတော့ငါသားငါသမီးငါပစ္စည်းငါဥစ္စာငါဆွဲမဆွဲဘူးလားဆွဲလားအဲ့တော့ငါဆွဲဆွဲလိုက်တခြားလားဒိဋ္ဌိလားရေခန္ဓာပေါ်ညံမရောက်လို့ဗါတဲ့ဒိဋ္ဌိကရောက်လာတယ်လေအဲ့ကြတော့အော်တေခံနေကြတော့ငါသားလေးနဲ့မခွဲနိုင်ဘူးငါပစ္စည်းဥစ္စာနဲ့မခွဲနိုင်ဘူးဆိုတော့မှအာသားသမီးနဲ့ပစ္စည်းဥစ္စာငါပြအာယုံကာမဂုဏ်ကိုစွဲလိုက်တာယောဂီတို့ရေဘက်ကနဲ့ဆိုသေလဲသေရောမသေခင်တထေကြီးသေတော့ဟိုအဲ့လောက်မှတတ်နေကွက်ကိုဟောကြလေဖဲ့ဘုန်းကြီးလာပြန်တယ်ကွယ်တော်လိုက်တာတော်လိုက်တာတောင်းတာကယောဂီတွေမတော်ဘူးလားတော်လိုက်ဟောပါတယ်တော်ပါတယ်တော်တယ်နော်ဒီတရားတော်ကလို့ဖုံးညလွယ်အကုန်လုံးလူတော်ရိကြီးပဲနော်အဲ့ဒါတော်ရိရရမသိခင်တော့ကတည်းသေတော့မသိခင်တော့ကသေတော့သူဘာဖြစ်လို့ခွေးဖြစ်တာလဲသစ္စာမသိလို့သူဘာလို့ခွေးဖြစ်တာတော့သူဘာလို့ခွေးဖြစ်တာတော့ယောဂီတွေကသိပလားမလုံးနဲ့သိပလားမသိရင်တော်ရရနဲ့အမျိုးတော်မှာမသိတော်ရရနဲ့အမျိုးတော်မှာတော်ခြင်းသလားတော်ရရသွားတဲ့လမ်းကိုလိုက်ခြင်းသလားမလိုက်ခြင်းမူတော်ရရရောက်တဲ့နေရာကိုလည်းမရောက်ခြင်းမူတော်ရရလို့လည်းမပြည့်ခြင်းမူဆိုရင်ဘာသိအောင်လုပ်ဇာယတဘိကဝေမပမတ္တဓမ္မပေဇာဝေပတိတာရိနောအဟောဝဒာဒီကနေ့ကံဆွဲလူငယ်အသင်းကနေပြီးတော့ဓမ္မသဘင်စီရင်ခြင်းမအဲ့ဒါစီရင်ခြင်းမတော့ဘုန်းကြီးတို့ကလည်းအစဉ်ကိုပြေးလို့ဟိုမှာလည်းပဲဒါကထင်ကရင်ခြင်းမပေးနောက်ကံဆွဲလူငယ်ကိုတကားတဲ့ဓမ္မသဘင်လည်းပေးပေါ့ပေးရင်ကနေတော့အခုလာမဲ့မင်းနဲ့ပြန်တပတ်ခါပေါ့လေအင်္ဂလိပ်လိုဆိုလို့ရှိရင်တော့19ရက်နေကြာမှာပေါ့ဒီကနေ့က16နောက်ပြန်18တပတ်က19ရက်နေစကုရရနေဆိုတာဘုလိုတောင်းတာဓမ္မရန်တိမဂ္ဂယတမင်္ဂလာဥယဓမ္မရန်တိမဂ္ဂယတကျောင်းသားကြီးမှာပူရိမဝါမှာထပ်မတော်မူကြတဲ့တန်ခါတော်အရှင်မြတ်တွေကိုဒါကထိန်ခင်းရရင်မှတ်အပ်တဲ့ကထိန်လျာသင်္ကန်းနဲ့တကွပင်းတန်ခါတော်အရှင်မြတ်55ပါးတို့အာမောမြတ်လတ်စွာသောစွမ်းခဲပွဲများသင်္ကန်းထိပ်ပနစသည်အပြင်သောလူဝဝတ္ထုအစုစုတို့ကိုဒါလူရန်ဆက်ကပူဇော်သွားမယ်ပြီးတဲ့အခါကျတော့ဘုရားတို့တောင်းတာမင်္ဂလာဥဓမ္မရံနေမဂ္ဂယတကြီးမှာတဝါရလုံးလာစင်လာစင်လာစင်မပြတရားစကားတွေကျင်းပမနေ့ကဒီနေ့ဒီနှစ်နှစ်ပေါ်ရှိသွားပြီပေါ့အဲ့တော့ကျင်းပရင်ကျင်းပတာပရိသတ်ကပြည့်ပြည့်များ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 လာတဲ့အခါကျတော့အခုဆိုယောဂီကအာတကြံဆိုလို့ရှိရင်လည်းပဲများတယ်ဒါကဒီဝါရင်းဆိုလည်းယောဂီကများတယ်ဥပုပ်နေဆိုလို့ရှိရင်လည်းပဲယောဂီကဥပုပ်တယ်ဆို300ကျော်400ဘလုံးမှနေရာထိုင်ခင်းကမဆန်တော့အဲ့ဒါဘုန်းတော်လာပြီကျော်6ရက်နေပေါ့နိအဲ့ဒါလာပြီကျော်6ရက်နေကြာလို့ရှင်ဒီကနေ့16ရက်နေဒါ16ရက်နေမနေ့ပိုင်းမှာဆိုရင်ပေါ်ကြီးတို့ဒီပေ50အဲပြက်ကအလျားအနံပေါ့အဲ့ဒါအလျားပေ120နဲ့အနံကပေ50ရှိတဲ့ယောဂီ900ဆန့်ဓမ္မဗိမာန်တော်ကြီးဘုန်းကြီးတို့တိဆောက်နိုင်ရေးအတွက်ကိုဒါအဲ့ဒီနေ့မှာမနေ့ပိုင်းအစောကြီးပနက်တော်တင်မင်္ဂလာအခမ်းအနားမနက်9နာရီမှာနေမပူအောင်မနက်9နာရီမှာချင်းမပြုတ်လုပေးပြီးတော့မှပနက်တင်မင်္ဂလာအခမ်းအနားပြီးတာနဲ့ဘုရားကထိန်အလူတော်မင်္ဂလာအခမ်းအနားကိုဆက်လက်ပြီးတော့ချင်းမပေးသွားမှာပါအဲ့တော့ကထိန်အလူတော်မင်္ဂလာကြီးဆက်လက်ချင်းမပေးတော့မှညကြလို့ရှိရင်ဘုရားတို့မြန်မာလိုကြလို့ရှိရင်သတင်းကျွတ်လာပြီးကျော်6ရက်နေ့နဲ့9ရက်နေ့ညညအင်္ဂလိပ်လိုဆိုလို့ရှိရင်တော့ဘုရားတို့2019ခုနှစ်အောက်တိုဘာ1920နှစ်ညတိုင်တိုင်ဘုန်းကြီးတို့ဓမ္မရံတိမဂ္ဂယေတာကျောင်းတိုက်ကြီးရဲ့ဓမ္မသဘင်စီရင်ကျင်းပရာမြင်းမြတ်မဟာ
yin pye ma ba bong yin lo sat le pi lo ma a ku lo dhamma thapin ko na nya tai tai tesa dhamma le sat le pi lo ma jesu sat ho cha pi to ma phit ba de a ra bong yin lo ma ga ma a ma lat de ja de ga ni pi lo ma taya dhamma ri jesu sat de so tu ra kaung no a lung ko ba ti se chin lo ဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးကလည်းသိကြပြတယ်ဇာယတဘိကဝေမပမာတ္တမပစ္စဝိပတိသရိဏဟုဝတာခြေသားခြေသမိတို့ခန္ဓာညာယဝိပဒနာလို့ကျွဇာမယုတ်ပွားများအတုလကြဇမအဲ့တော့ကုသိုလ်ကောင်းမှုလွတ်တဲ့နေရာမှာယောဂီတို့ရဲ့ကံကုသိုလ်နဲ့ဉာဏ်ကုသိုလ်လို့နှစ်မျိုးရှိတယ်ဟဲ့ပြောပါတယ်လေသိကြမှတ်ပါဘာနဲ့ပါတယ်လေကံကုသိုလ်ဆိုတာကအမေတို့အဖေတို့သားတို့သမီးတို့တို့ညီကိုမနှမများနေစဉ်နဲ့အမြပြုလုပ်ဆောင်ရနေတဲ့ဒါနသီလသမထပရာဟိတယနေ့ကံဆွဲလူငယ်မောင်မယ်များပရာဟိတလူငယ်တွေတို့အများကြီးကြိုးစားပြီးတော့ဆွတ်နိုင်တဲ့များဆောင်ရွက်ကြပြီးတော့ဝါရွင်းကာလမှာလည်းပဲတရားတာဆွန့်လောင်းအောင်ပွဲအထိမ့်မှတ်နေတဲ့ဒါဒီကနေ့ဓမ္မသဘင်ကိုစီရင်ခြင်းပအမျိုးမသာသာသနာသာသနာပြုလုပ်ငန်းတွေကိုလူငယ်များပေသည့်ဆွမ်းဆွမ်းတမန်ကြိုးစားပြီးတော့ဆောင်ရွက်ကြသာကြရာဒီလူငယ်မောင်မယ်များကိုပဲအားကိုးပြီးတော့ပဲဘုန်းကြီးတို့ဒီဓမ္မရာနေကျောင်းတိုင်းတမချင်းမမယ်နဲ့ညတိုင်တိုင်းသောဓမ္မသပင်ကိုလည်းပဲအဒီလူငယ်မောင်မယ်များရဲ့ဝေယဝဆလိုအားဒါနတွေကိုခံယူပြီးတော့မှလည်းဘုန်းကြီးတို့ဆက်လက်ပြီးတော့မှချင်းပပြုလုပ်သွားအောင်မှာပဲဖြစ်ပါတယ်အဲ့တော့တို့တော်ကောင်းများကကံဆိုတဲ့နေရာမှာအလုဆိုတဲ့နေရာမှာကံကုသိုလ်နဲ့ဉာဏ်ကုသိုလ်ပြောပါလေကုသိုလ်ဘယ်နှမျိုးပါလဲအရံကံကုသိုလ်ဆိုတာဖရာတဲ့ចောင်းសោតាရှင်မြို့သမီးနာတာប្រ ਹੀ តလုပ်ငန်းនេះជួសារពីសောင်ရွက်နေတာကိုកံကုသိုလ်လို့ခေါ်တယ်។ဘာကုသိုလ်လဲ។အခုလို့သစ္စာတိအောင်ခန္ဓာញောက်တရားသစ္စာတရားဝိပဿနာတရားတွေကို나ကြမတ်တာပွားများအထုတ်လို့ရတဲ့ကုသိုလ်ကိုကြတော့ញံကုသိုလ်လို့ခေါ်တယ်။ဘာကုသိုလ်လဲ။တနည်းပြောရင်မက်ကုသိုလ်ပေါ့ဗျာ။တနည်းပြောရင်ဘာကုသိုလ်လဲ။ဒါကြောင့်កံကုသိုလ်နဲ့မက်ကုသိုလ်ပြောပြပါလဲ။ကုသိုလ်ဘယ်နှမျိုးပါလဲပြောကြည့်အောင်ပါလေတော့ကံကုသိုလ်နဲ့မဲကုသိုလ်ကုသိုလ်ဘယ်နှမျိုးလဲကုသိုလ်နှမျိုးအဲ့ဒီကုသိုလ်နှမျိုးမှာယောဂီတို့ကံကုသိုလ်ကအကျိုးပေးတဲ့အခါကျတော့ကမ္မပစ္စယောတိကုသလံကုသလံကမ္မဝိပါကနာခန္ဓာနာကတ္တဒါသရူပနာကမ္မပစ္စယနာပစ္စယောစေရဏသံယရကနာဓမ္မနတ္တသမုဒ္ဒနာနိသရူပနာကမ္မပစ္စယနာပစ္စယောကြားဘူးတယ်မလားဗရမတော်ရဲရဲပြောဗရမတော်ကြားဘူးရမလားတချို့အလွတ်တော်မရဘူးလားမြမလို့ဘာပြောတာတော့အဲ့ဒါပြောတာရွတ်တော့ရွတ်တယ်တို့ဗုဒ္ဓဘာသာတွေဒါပေမဲ့ကိုရွတ်တဲ့ပါဠိဘာပြောမှန်းတော့မသိဘူးသိအောင်လည်းမလေ့လာဘူးကမ္မပစ္စယောတိကုသလံကုသလံကမ္မကုသောအကုသောကံတိဝိပါကဏ္ဏခန္ဓာနံဝိပါကဏ္ဏဆိုအကျိုးပေးတာခန္ဓာနံဆိုတာခန္ဓာတဲ့ကံမှန်ရင်ခန္ဓာပဲအကျိုးပေးမယ်ဟေးကံမှန်ရင်ဘာပဲအကျိုးပေးမယ်ကံမှန်ရင်ဘာပဲအကျိုးပေးမလဲခန္ဓာမှန်ရင်ဘာသစ္စာရရပြောခန္ဓာမှန်ရင်ဘာသစ္စာအခုယောဂီတို့ဘုန်းကြီးတို့တရားဟောတရားနဲ့တခြားလားခန္ဓာနဲ့လားခန္ဓာကြီးမလို့ဘာသစ္စာလဲမအိုခြင်းလဲမနာခြင်းလဲမသိခြင်းလဲမဖြစ်ခြင်းလဲမပြတ်ခြင်းလဲနေစဉ်နဲ့အမြလဲဘာလို့ခံနေရလဲနေဆက်ခံနေရတာရဲရဲပြောဘာလို့ခံနေရလဲတပြင်ခေါင်းလေးကြိုက်လာပြီဘိုက်ကလေးနာလာရင်မဲနောက်ကျော်လေးတက်လာရင်ရေလေးစာလာရင်သေးလေးပေါက်ခြင်းလာရင်မျိုးခြင်းလာရင်ယူခြင်းလာရင်တပြင်ခန္ဓာကိုယ်ထဲမှာပူတာအေးတာလှုပ်တာညင်တာတောက်တာတင်တာဘယ်ဓမ္မာလေးပဲပေါ်လာပေါ်လာဟဲ့သူပါလို့ဖို့ပေါ်လာတော့အိုးဘု து ကိုနှိမ့်ဆက်မလို့တော့အမလေးကောင်းလိုက်တဲ့အဖြစ်ဘု து နှိမ့်ဆက်မလို့တော့ကောင်းလိုက်တဲ့အဖြစ်ဒီကအပြန်ရန်ကုန်မှာတရားစခန်းမွန်ရှိတရားဝတ်ပြီးဒီလောက်ဉာဏ်ကောင်းတဲ့ယောဂီနဲ့ခွဲရမှာနှမျောတောင်နှမျောသေးဖြစ်နိုင်ရင်ကျွတ်ကျွတ်အိမ်တော့ထည့်သွားကြလားညာကတိတ်ကောင်းတဲ့သူတော်ကောင်းတယ်အမလဲဒီလိုတရားမျိုးရုပ်တို့နံတို့
Asaji dia bi punya do perma do desa do. Dia dan caya busra luar dalah. Tengah meluar. Ada bojo do. Tiga ni udah pertanyaan yang cawan tau di mana dia berita di mana coba berita di lecawan tau ya buat bokol leh si balik me. Ada cawan tau tu ada agak jalur si bojo pertanyaan ni bila mana tu ada agak cawan tau gue meyak kene mak di tahun nanti dia gue share. Ada tahun nanti gue share agak mana cawan tau gue wengkan ni mak tahun nanti nak kue hari agak jalur penleri gue memihak dia gue. Tapi mak wongan ni sebab mak lain nanti lihat nanti cahni awi. Apa lagi? Aduh, di lain nanti, ye nanti, caya bisukra ka, panen ni labi. Penlena ni labi, ye ye biar panen ni. Tapi penleji ko ni melas rola. Tapi lain nanti, le nanti ka, caya ni labi. Lain nanti, le nanti jaro panen ni bilah. Di time yogro, yudan nanti penyak bermatesa, arnani caya ye, turukau no pomono, ni panen ni bi. Panen ni bilai, pada ni cian ni alul le, yudan nanda, alai, aku lu tesa dan ni cian ni arah, jauh jauh, ni panen ni bi, anu apa alai, tapi tu alul nak tulah kau noye, kanggu tu aku la lu sih, kanggu tu ni cengkung matuhasin ni, suruh jenah bayar dan cang saut tasi untuk mina dan dalam kali ni ceng mukungsin ni lupa nyiara no. Ada lagu lain yang cik mengkongsikan yang yogi tu ye. Ada bodi biasa nak ada. Niangku tu, macku tu lila ya awang tu cusam, no? Tanah lelup bati lalai sabi batam lalai kuapa. Pahamin lo cik mengkongsikan malika mibya tu. Tadi ku payah cangtung kau yau deh. Payah le dekam malika mibya li. Tadi ku payah cang mana kau yau. Yogi tu tadi payah cang mana kau yau. Ya bang tidak. Tidak. Ada banyak tenaga tunggal yang ni dek, pernah di Malika mibya, mana tuan mana lubang ni, lelupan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 . Ha, tapi ye jual duda be. Ha, kau ini lirik, uzin lirik, tapi cerita amaiya. Ho, kau ini uzin ni ada ha, amai ni. Tapi dalam amai yang lupa tuala tadi milut, kau cerita. Tadi na, allah mana Yesus ni ada, tadi na amigi ni. Ada banyak si kurang ni, si kurang ni, ngah ada adri dah dana si ne. Pare, adri dah dana sam, cuma lu biar piasan sya lusye, pah lusye na. Adi laut ini nyawa biar sweno duka cimuangkan penyare, mali kami biar. Tapi gua biar jang tunggal yau deh. Eh lali, tu kudu lele amyaji lu dulu. Tak hajar lele tu sime yang kota lam menji gua, lemi lai, palu melai deh. Arah lemi la dia kata, dulu mana dah lemi la dia kata, dulu papi biar nilai dah papi ya. Arah malika mibya mah ane cekam balas soye. Cawanda ya wia wasa, dekoy ya wia wasa, uzine wia wasa, lole de mesi aw. Wia wasa la lobe de, bisi wasa la thapan ne. Arah di ya lode malika mibya iya, kudo kamu teh lode. Tapi me malika mibya mah ane cekam. Kang kudo ko papa titi lom na mimi, mak kudo maya dua sabu, pak kudo maya, mak kudo maya dua sabu yogi tu ye, mak kudo maya dua bu tu kanabo bama yau dale, kanabo bama yau dale, aku yogi tu tiar le nane kau ni ni sek ne kai lai belusun ya me, pak le ni ane lai, cerak le ni ane cenai. Oh, tapi tuan lain, nian tayen, tu lah kau tu ye, kau kai bayi na, len na, sahaja cerau je, thong na, bahad malih be pola pola, telung ne sumber la sam balai. Betulan ni sekarang, kau ni dek bi, betulan ni sekarang. Tapi ni sekarang ni ada kanaji ka madesa, oh, ni sebiam beti de nyangga mega desa. Naisa biar meti deh nyangga, mega desa. Oh, kan dalut tiga deka. Ngana lay dah, ngang lay dah, ngaji lay dah, ngake lay dah, ngasue teti laba omla. Kan apa bayar lo? Padu piau dale, teti piau dah. Padu piau dale hei. Tajam kan danya yau teti piau piau. Teti piau ye. Yogi tu, pemunu apa lebay yau sejalu omla,
အပယ်လေးပါးတို့ရလွတ်ရညာသိညာသိတခြားလာနိဗ္ဗာန်လားဒါကြောင့်ခန္ဓာညာရောက်နိဗ္ဗာန်ပေါ့တဲ့ဗျရှင်ကရှင်လာဟဲ့ကဲကဲစဉ်းစားကြည့်တဲ့ယောဂီတို့ရဲ့အဲ့တော့ဒီခန္ဓာကိုညာရောက်ပြီးတော့ဒိဋ္ဌိပြောင်းမှာတော့အပယ်လေးဘုံချစရာလုံးမလားအခုတော့မန္တိကမပြယောဂီတို့ရဲ့အဲ့တော့ခန္ဓာပေါ်ညာမရောက်သစ္စာကမသိမက်ကမကိန်းနဲ့မက်ကုတို့ရမရသွားတော့ယောဂီတို့ရဲ့အဲ့ဒါလေးဒီကနေ
င်လေးတွေလူရတန်းကတာသိကောင်းတာပေါ့အတိအဋ္ဌာယုံအလွန်မတန်ကောင်းတဲ့အာယုံတွေကုသိုလ်အာယုံလေးတွေနေတာဒါပေမဲ့ယောဂီတို့ရဲ့ပုထုဇဉ်တဘာဝမလိကမပြကောင်းတဲ့အလုပ်တွေအများကြီးလုပ်ခဲ့တယ်လို့ဟောလိန်ခဲ့တဲ့အာကုသိုလ်လေးလည်းသူ့မှာမရှိဘူးလားအများကြီးလိန်တာမဟုတ်ဘူးယောဂီတို့ရဲ့တခါတည်းလိန်တာဘယ်လိုလိန်တာလဲအဲ့ဒါတခါတည်းလိန်တာကိုတခါတည်းဘတ်ဆိုတခါတည်းဒီလိန်တာလေးကိုသတိရတော့ဟာငါလိန်ပြီကြည့်ရှိပါလားငါလိန်ပြီရှိပါလားဆိုတော့ဘေးမှာလည်းပဲကောသလမင်းကြီးကရှင်အဲ့ဒါသူလေမျက်လုံးလေးကလဲကလဲနဲ့မျက်ရည်လေးတွေကကြာပြီးတော့မှပါဇက်ကရှာလေးကတက်လက်တက်လက်အမှန်တော့သူပြောနေတာအရှင်မင်းကြီးကျွန်တော်မြမကိုကွလပါကျွန်တော်မြမရှင်မင်းကြီးအပေါ်မှာလိန်ခဲ့ညာခဲ့မိပါတယ်ဒါမဲ့ကံပါဇာယုတ်ကချုပ်နေတော့ယောဂီတွေရဲ့သူ့အတန်ကအပြင်မထွက်ဘူးမထွက်တဲ့အခါကျတော့ရှင်မင်းကြီးကသူ့တောင်းမှနေမှသူမသိဘူး။ဒါတော့ဟာသွားပြီ။ငါတောင်းမှနေတာရှင်မင်းကြီးမကြတော့ဘူး။ငါအတန်ကလည်းအပြင်မထွက်တော့ဘူး။ကန်နေချုပ်တာ။ဘာတွေချုပ်တာလဲ။အဲ့ဒီမှာနောင်တတွေပြည့်တယ်နောင်တဆိုတာကကုတ်စားပေါ့နော်။ဒေါသအေတံမစ္စရိယကကောစင်စားတိပါဠိမြန်မာလိုပြောတော့နောင်တတွေဖြည့်ပြီးတော့မှပက္ကနဆိုသေလက်သေရောအဝေစီ9ရက်ကြာသွားရှာတယ်ဗျာ။အဝေစီဘယ်နှရက်ကြာတမန်ပုဂ္ဂိုလ်လားဘုရားတကဘုရားမဒါနကောင်းမှုတွေမလုပ်ဘူးလားတနေ့ဘုရားကြောင့်မနှောက်ရောက်ဘုံကရောက်တယ်လှူလိုက်တဲ့အလူတွေအာသရိတဒါနပြိုင်ဆန်ရှာအလူရှင်တိုင်းသူပြည်သားကတပတ်မန္လိကမပြားကတပတ်အလူကြီးတိုင်းသူပြည်သားအလုံးတွေမန္လိကမပြားတယောက်တည်းကိုပြိုင်မိအောင်မလှူနိုင်ရှာဘူးတဲ့ဒါကြောင့်မြတ်စွာဘုရားရဲ့ရွှေနှုတ်တော်အာသရိတဒါနနာမည်တက်ပြီးတော့မှချီးမွမ်းခံဖွင့်ခဲ့ရတာမန္လိကအခုတော့ကြည်စမ်းဘယ်ကြသွားလဲအဝေစီငရဲကြသွားတယ်ဘယ်ကြသွားလဲဘာမသိပဲသေလို့ပါလေ gain လိန်နာကအများကြီးလားတခါတည်းလားတခါတည်းလိန်နာကိုအဝေစီဘယ်နှရဲကြတို့ယောဂီသူတော်ကောင်းတို့ကလိန်မှုသလားလိန်မှုသလားလို့ကဲဘယ်လောက်လိမ်မှုတော့ဟမ်ပြောပါအမှန်တမ်းသာပြောပါသောတာပန်လေသာတို့ရဲ့အများကြီးလိမ်မှုပဲဟိုမှာတခါတည်းလိမ်တာအဝိသိဘယ်နည်းရဲ့အများကြီးလိမ်တာတော့ဟိုလွတ်ရက်ကိုမရှိဘူးဗျာဒီတိုင်းဆိုလွတ်ရက်ရှိပါမလားကဲကဲကိုเจ้าကိုတည်ပြီတရက်တရက်ကုသနဲ့အာကုသဘုရားကများတော့ဩတရားနာလို့ဆိုတာအဲ့ဒါကိုအကြောင်းကိုသိဖို့ပဲတရားနာတာသူများအကြောင်းသိဘူးလားကိုအကြောင်းကိုသိဖို့လားတို့တကဓမ္မတဲ့သူများအကြောင်းနဲ့ကိုအကြောင်းဘယ်သူအကြောင်းကိုစိတ်ဝင်စားရလဲဟာဟုတ်တယ်ဟုတ်တယ်သူများအကြောင်းများတော့လေမပြောရရင်ကိုဩသူများအကြောင်းမပြောမနေနိုင်ဘူးဟမ်သူ30နဲ့ကဓမ္မကြီးတွေလိုပဲအဲ့ဒါ30နဲ့ကမိသားစုတကကြီးကနေဟိုဖတ်ကမ်းမဲ့မှာသွားပြီးတော့မှအလွတ်လွတ်နဲ့တွင်းပြီးလို့သေးတာတဲ့တဲ့အခါကျတော့နောက်ကိုအကြောင်းကြတဲ့အခါကျတော့ဒကမရအားတကလည်းလူတငယ်ချင်းတောက်ခေါ်တော့ပြာပန်းနဲ့လိုက်လာလိုက်လာတဲ့အခါကျတော့ဖားကန်းကနေမြောက်ခင်မှာလုံခင်းဆိုတာအရင်ဝင်ရတယ်လုံခင်းကိုရောက်တဲ့အခါသူတို့ကားလဲဝင်လဲလာရောမတာတလောင်းလှဲ့လာတာနဲ့သွားကြုံတာအဲ့ဒါဘာမဆိုညာလားကားဆရာရက်ပအောင်တော်ရက်ပအောင်တော်ဆိုကားကိုအတင်းရခိုင်းကားဆရာလည်းရက်ပေးလိုက်တော့ဟိုကအုံးစုံခါတဲ့ကားဝါခုံစင်းနောက်ကအဖွာဆွဲချိန်မရလိုက်ဘူးဆွဲကြည့်မရလားအားတကလည်းအဲ့တော့ကောင်းကောင်းအဲ့တော့အလောင်းခေါင်းယူလို့ထမ်းလာတာဟိုအဲချပေးပါအောင်ဒီရုပ်ကလည်းချပေးပါအောင်ဆိုတော့အားလုံးလည်းကြောင်ကုန်တော့ချပေးလိုက်ရောချလိုက်ဆိုတော့တွလေးခေါင်းညပုတ်ပုတ်တော့ဘုံဘုံဟမလေးမောင်ကြီးရဲ့ဘသူ့ကိုအာကိုလို့တားခဲ့တာတော့ဟမလေးမောင်ကြီးရဲ့ကျမဘသူနဲ့နေရမှာတော့တော်မရှိကျမဘသူနဲ့နေရမှာတော့အမျိုးသမီးများငိုပြီဆိုအဲ့လိုပဲနောက်ကိုတခါကြီးတွေမှတ်ထားမသိခင်တယောက်ရှာပေးတာသူတို့ငိုတော့နားထောင်လေတော်မရှိကျမဘသူနဲ့နေရမှာဒုံဆိုတာဒါနတ်တယောက်တည်းနေကျင်တယ်ဆိုတော့ဒီမှာမပေါလားပါလား
ဟာတကားလေဟမလေလက်မောင်းကြီးပြုတ်ပါပြီးတော့သွားကြည့်သူ့လက်မောင်းအကောင်းကြီးရဲ့ဘာမှလည်းပြုတ်တာမဟုတ်ကဲရွှေတောင်ကြီးပြုတ်ပါပြီဘာမှလည်းရွှေတောင်ပြုတ်တာမဟုတ်ဟိုပလီပလန်ငိုပြီဆိုအဲ့ဒါတွန့်လင်ကောက်ခွဲငိုတာဘုန်းကြီးတို့ငငယ်တုန်းကဒီပဲ့နယ်ကုန်းစွာရှိတယ်ပဲကိုယ်တိုင်ပဲ့နယ်ကုန်းမှာအဲ့မှာဘုန်းကြီးက16နှစ်သားဒီပြိဿတ်ဘောပါမောင်းဘွယ်သွားယူနေတယ်ကထားပါတ
ဆရာတော်ကြီးရောအပါပေါ့28ပါအအောင်ဆုံးလေးဖုံးပေးမောဟင်ငါဆုံးဖုံးပေးဒေါ်မေမြထငိုငိုပေါ့ဒါသူ့ယောက်ျားနဲ့သူတရိယလုံငိုတာငိုပေါ့ဘာဖြစ်လဲငိုပေါ့ရိုးရိုးမငိုဘူးတိလားမလေးကုလားမောင်မလေးကုလားမောင်ရဲ့တော်ကတော့တည်လို့ဖုံးကြီးကစားလို့တော်တို့ဘာလို့လို့လို့အမှမသိဘူးတယောက်နဲ့တယောက်ကျဆက်စားအမလားခြားတာအမလားစားပြီးသားတွေအန်ထုတ်ပေးရမလားအန်နဲ့ဘုန်းကြီးတို့ရဲ့ဆရာတော်ရပြောတာမဲမြတယ်နေ့ယောက်ကျန်နေတတိယလုံငုံချင်းငါတို့ဆွဆွမထဲနေတယ်စွန်စားပြက်တာအေးလို့ညီရလေအဲ့ဒါအမျိုးသမီးများငိုပြီးဆိုအဲ့လိုမညာမတန်ငိုတယ်ဘာမှမစင်စားဘူးနော်အခုလည်းငိုလိုက်တာတဘုံဘုံနဲ့ခေါင်းကြီးထူတော့ငိုလိုက်တာလူလိမ့်အောင်ငိုလိုက်တာဘေးကလို့ဝိုင်းကြောင်နေကုန်တော့မှအကြောင်းမလို့ကြည့်တော့မှဒါနဲ့ကောင်းလေးတယောက်ကထွက်လာမာကြီးမာကြီးပဲသားမတော်သူမြတ်ယောက်ျားပြေပါလို့ဆိုမဟုတ်ဘူးခင်ဗျဒါကျွန်တော်အမေကြီးခင်ဗျမတာမားငိုနေတာအဲ့တော့ပါသွားတဲ့အပေါ်ကရှက်တာပေါ့ဆရာကောင်းမရဲတဲ့ညီအေးတဲ့မစင်မသားနဲ့မငါရှက်တာညနေပဲထားမှမသိဘူးဟိုညီကလည်းအေးတဲ့မားတဲ့ခါလဲမားမှာပေါ့ညီကလည်းတဲ့ဟွာလေးတဲ့ငါမတာမားငိုတာလေးရွာကြတယ်မပြောနဲ့နော်တဲ့ငါလေးတဲ့ဒီလိုလာတော့ဝက်ကလေး6កောင်ပေါက်ထားတိလားတဲ့အဲ့ဒါနဲ့ငါဝက်2កောင်ပေးမယ်တဲ့ပြီးတော့ကလည်းစံတဲ့တင်ပေးမယ်အေးတဲ့အဲ့နာလည်းညီကလေးနဲ့ညီပဲနော်တဲ့အေးပါအေးငါငါကလေးငါတီးပါလေအေးညီရွာကြတယ်ညီမပြောနဲ့တော့အေးပါညီဂရိတီးပြီးတာပဲဒါနဲ့ဖကတ်ကိုဆက်ထွက်သွားဟိုကျတော့မသားအစ်စ်နဲ့တွေ့တွေ့တော့မှတကြိုစရတကြိုပြီးတော့ပြန်လာပြန်လာတဲ့အခါကျတော့ဒဇယ်သူတို့ကဒဇယ်နယ်ဟုတ်ဗျဒီ main line ကြီးကနေသူတို့ရွာတဲ့ကိုဝင်မို့တော့3မိုင်လောက်ဝင်ရဝင်ရတဲ့အခါကျတော့သွားရောရွာရောက်ဖို့တမိုင်လောက်အလိုကြတော့အဖော်တငယ်ချင်းကပြောတယ်ကောင်မရဲ့တဲ့ညီဝက်နှစ်ကောင်လည်းငါမလိုချင်တော့ပါဘူးအေးတဲ့ညီကဘာဖြစ်ရပြန်တော့ညီကအကောင်းကြီးကနေတော့မှဟိုညီစံတယ်လည်းငါမလိုချင်တော့ပါဘူးအေးတဲ့ညီကဘာဖြစ်ရပြန်တော့ညီမတာမားငိုတာငါမပြောရမတင်နိုင်ဘူးအေးတဲ့အဲ့တော့တို့ကလည်းသူများအကြောင်းနဲ့ကိုယ်အကြောင်းဘယ်သူအကြောင်းပုံစိတ်ဝင်စားရတော့အကြောင်းတော့ပြောတာသူများအကြောင်းများပြောရမလို့လက်ဖက်တုံးနဲ့လည်းအခန္ဓာပဲရှိသည်များအကုန်ထုတ်အခန္ဓာပဲမရှိသွားဝယ်အခန္ဓာဟုတ်ကောရလားအဲ့ဒါသူများအကြောင်းပြောဆိုကောင်းတာနဲ့မကောင်းတာဘယ်ဟာကများတော့အဲ့ဒါမကောင်းတာကြီးပြောခြင်းတဲ့ပါးစပ်ကိုရှာကင်စာလို့ခေါ်တယ်ဘာကင်စာလဲသွားပြီအဲ့ဒါရှာကင်စာဆိုတာအပယ်ကလွတ်မှာမဟုတ်တော့တာစဉ်းစားတဲ့ကြောင့်တနေ့တနေ့ကုသိုလ်နဲ့အကုသိုလ်ဘယ်ဟာကများတော့ကိုင်ချင်းကုန်းနဲ့ထဲ့ချင်အောင်ဗျာကုသကိုတစ်ဖက်အကုသကိုတစ်ဖက်ထဲ့ချင်အောင်ဘဘက်ကလေးမယ်တင်တော့ကြဲကြဲပြဘဘက်ကလေးတော့အကုသဘက်ကလေးတယ်ဆိုတော့ချင်းကုန်းမှာဘာပါတော့ရှားပါတယ်နော်ရှားကပေါ်တဲ့ဘက်ထွက်ပြသလားလေးတဲ့ဘက်ထွက်ပြလားဘဘက်ကလေးတော့အကုသဘက်ကလေးတော့ဘာကထွက်လာတော့မှတ်တာအကုသရသည်ရှားထွက်သည်မယ်လို့ပြောတာအကုသတဲ့ဘာထွက်တယ်မှာတော့ဟောမကြည့်မာလိကမေဖေကတခါလေးလိန်လိုက်တာကိုအဝိဇ္ဇပနေရကြသွားဘူးကတို့မှလည်းလိန်ထားတဲ့အကုသကံကြွေးတွေမရှိဘူးလားကဲဘယ်လိုလုပ်မလဲဒီတိုင်းမဲ့သေးကြတော့မလားဒီတိုင်းမဲ့သေးကြတော့မလားကဲမသေးဘယ်လိုလုပ်အဲ့ဒါသစ္စာတရားဝိပဿနာတရားခန္ဓာညောင်းတရားမဲ့ကုသတရားဆိုတာအဲ့ဒီအကုသကံတွေကိုဖြတ်ပေးတာရှင်းအောင်ရှင်းလိုက်အဲ့ဒီအကုသိုလ်ကံကိုဖြတ်တဲ့တရားဒီမကုသိုလ်ဒီမကုသိုလ်အကုသိုလ်လိုက်စဉ်းစားကြည့်လေအမေတို့ပြေလို့သားတို့သမီးတို့ရဲ့ဒီမှာဒီလောက်ဒီကံကုသိုလ်ကြီးတွေအများကြီးနေတိုင်းလှုပ်ထားတဲ့မန္တိကံမိဖုရားဟိုတခါလေးလိမ်မိတဲ့အကုသိုလ်ကံကိုသူပယ်တတ်လို့ရလားကုသိုလ်ကကုသိုလ်တတ်တ်အကျိုးမယ်အကုသိုလ်ကအကုသိုလ်တတ်တ်အကျိုးပေးမယ်ဟာအကုသိုလ်ကတိတ်တိတ်လေးပဲအကျိုးမပေးဘူးလို့ထင်သလားမထင်နဲ့ယုတ်လို့မစင်ဆိုတာကလေ
တပုံကြီးကြမနန္နာမို့ဒဇက်ထက်နဲ့လေတပုံကြီးလေဒဇက်ထက်နဲ့လေမေးရအောင်မစင်ကိုတပုံကြီးရှုမလားဒဇက်ထဲရှုမလားဖေးစဉ်းစားနေကိုညာဒဇက်ထဲရှုအောင်ကောင်းမလားကဲပြောသူတော်ကောင်းတို့ဒဇက်ထဲရှုမလားတပုံကြီးရှုမလားဘယ်အမှမရှုနဲ့မစင်မရင်နန္နာကြီးပဲမစင်မရင်ပါလေအာတခါတည်းထမင်းဘွယ်ကြီးသိန်းကိုယာနဲ့ချပြီးတော့မှပေးဝယ်ထားတဲ့ထမင်းပွဲကြီးတဲ့မှာမစင်တစ်စက်ကလေးကျသွားတယ်ဆိုအဲထမင်းပွဲကြီးဘာဖြစ်သွားပြီလို့ပျက်စီးသွားပြီရှင်းလို့ရှင်းလားအီးယောဂီတို့လုတ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေအားလုံးအများစွာဒီဘဝမှာလုတ်ထားတာမရှိပါရှိလားအဲ့တော့ကုသိုလ်လည်းရှိတယ်လို့အာကုသိုလ်တွေလည်းအဲအဲ့ဒီယောဂီတို့ရဲ့ကုသိုလ်တွေကိုယောဂီတို့ရဲ့ဖျက်စီးပလိုက်မှာဘယ်လိုတော့အာကုသိုလ်ရှင်းလို့ရှင်းလားအားလုံးသဘောပေါက်ရလားရေအဲ့ဒါကြောင့်ကုတုကကုတုတတ္တအချိုးပေးမယ်အာကုတုကအာကုတုတတ္တအချိုးပေးမယ်အခုကျေးဇာမန္လိကာမိပြအာကုတုကဥစပြီးတော့အချိုးပေးလိုက်တာဒါမလူလိုလားဆိုတော့လေဖះเจ้าကမတော်ဘူးလားတွားတာပဲဒါပြင် तू ဟာကံကုတုနဲ့ပဲအချိန်ကုန်ခဲ့တယ်မက်ကုတုမရသွားလို့ဟေ့ဘာကုတုမရသွားလို့ယောဂီတို့ဗုဒ္ဓဘာသာဖြစ်ပြီးတော့မက်ကုတုမရမှများဘုန်းကြီးစိုးရင်လိုက်တာဒါကြောင့်ယောဂီတို့ရဲ့ရှေးပုံရှေးကံကြောင့်မလို့ဘုရားတို့ဒီတောင်သားမှာမင်္ဂလာဦးဓမ္မရန်တိမုတ်ကိုရတာចောင်းတက်ကြီးငွားငွားဆွန်းဆွန်းပေါ်ထွန်းလို့လာခဲ့ရပြီဟုတ်လားဟောတရင်ကျွတ်လာပြီကျော်6ရက်နေ့ဆိုလို့ရှိရင်ဘုရားတို့ပနတ်တော်တိမင်္ဂလာအခမ်းအနားကိုကြက်ကြက်နနစီကားတိုင်းမြဲစွာဘုရားတို့ကျင့်ပပြုလို့ပေးသွားမယ်အဲ့ဒီမှာဟိုကဒီကမတ်တီတို့လူဒန္တာကြတယ်နောက်ပြီးတော့ဘုရားတို့ရဲ့ဒီတောင်တာမြို့မှာလည်းနိပတ္တကုသလဒါနအသင်းဆိုတော့မှဘုရားဖွဲ့ပေးထားတယ်နိပတ္တဆိုတာလာစင်ပေါ့တလကို3000ဆိုရင်3000တလ3000တလ3000တလ3000ဟောတလကို2000တလကို2000ဆက်ကိုနိုင်တယ်လို့ပြောနော်အဲ့လိုနဲ့စူပါပြီးတော့မှအဲ့လိုလူအဲ့ဒါကိုလည်းပဲသာသနာအကျိုးတော်ဆောင်ဆိုတော့မှဒါနိပတ္တကုသလဒါနဘာနာကြီးအသင်းတောက်တယ်လို့ဘုန်းကြီးတို့ဒီဖွဲ့စည်းပေးထားတယ်အဲ့ဒီကနေဘာနာကြီးအသင်းတောက်တွေကလှည့်ပြီးတော့မှသူတို့စီစည်ရင်ပေးထားတဲ့ပုံကမျိုးတော့လိုက်ပြီးတော့မှအလှခံပေးတယ်အဲ့ဒီကရရှိလာတဲ့ဝိတုလေးတွေကိုစုပြီးတော့မှတရားစခန်းပွဲကြီးကျင်းပပေးတယ်ဟောလူငယ်ရေကျင်းလင်မှာဓမ္မသင်တန်းတွေဖွင့်ပေးမယ်ဒါကလူငယ်တွေရဲ့ဆရာပြည့်မွန်မှန်သင်တန်းတွေဘုန်းကြီးတို့ဖွင့်ပေးမယ်ပြီးတော့တရားစခန်းပွဲကြီးတွေစင်တိုက်ဆက်တိုက်စင်တိုက်ဆက်တိုက်လက်စင်မပြတ်ဆိုလို့ကျင်းပပြုလုပ်နိုင်အောင်ဘုန်းကြီးတို့ကြိုးစားပြီးတော့ဆောင်ရွက်ပေးသွားမယ်ဟုတ်မလားဟေဓမ္မစကားနေ့တိုင်းကြားကစိတ်ထားပွေးလက်တိညာန်ထက်ဤတဲ့တရားစကားအခုဘုန်းကြီးဆိုလို့ရှိရင်အလေးချက်လုပ်ပေးတာဒီတဝါတွင်လုပ်ဆိုလို့ရှိရင်ဝါတွင်တရက်မင်းကြီးတရားစကားပုံစံမျိုးလေးပေါ့နော်ဥပုံနေ့တိုင်းဥပုံနေ့တိုင်းကိုကျင့်ပါပြတာအခုဆိုဥပုံနေ့တိုင်းမှာယောဂီသည်တရား80 200အများအားရှိတယ်ဘုံဘုံတို့ကအများအားလည်းပဲအာဥပုံတည်တင်းတဲ့တွေကိုလုံးဝစွန့်ချိုက်တယ်မယူလာခဲ့နဲ့เจ้าก็နေပြီးတော့มาอาลုံချက်ပြုတ်ပြီးတော့มาအကုန်လုံးကိုလှူဒန်းပေးတယ်အလှရှင်ကလည်းဥပုပ်တိုင်းဥပုပ်တိုင်းအလှရှင်တွေကပေါ်ထွန်းခဲ့တယ်ဓမ္မစကားနေ့တိုင်းကြာကစိတ်ထားပွင့်လက်တည်ညံထက်ဤတဲ့တရားတွေကိမ့်မှများလာနှလုံးသားတွေကနူးညံ့လာမယ်ရင်ကျေးလာမယ်တိမ်မွေ့လာမယ်မက်ကုတို့ကြီးဝင်းထဲမှာကိမ့်လာတော့အပယ်လေးပုံကြာစရာလိုပါဦးမလားဒါကြောင့်ယောဂီတို့အပယ်လေးပါးကနေလွတ်မြောက်စေခြင်းလို့ဘာကုတို့ကြီးရားစေခြင်းသားလဲဒါကြောင့်အပယ်လေးပါးကလွံ့မြောက်အောင်အာကုတုကိုပယ်တတ်နိုင်တာဒီဘာကုတုပါလိမ့်အဲ့တော့မက်ကုတုကဆူတောင်းနဲ့ရမလားမရဘူးမက်ကုတုကဆူတောင်းနဲ့ရမလားဟဲ့မက်ကုတုကဆူတောင်းနဲ့မရဘူးရှင်းလားဟဲ့ဒါကြောင့်ဒီမက်ကုတုကိုရအောင်လို့ဘုရားရှင်ကိုတော်မြတ်ကြီးရဲ့အဲတပည့်သားကြီးပြတော်မူတဲ့အရှိဒီအနာတပိတ်တရေကြီးဆိုတာမရှိလားရှိလားအဲ့တော့အနာတပိတ်တရေကြီးအာသောတာပန်ပုဂ္ဂိုလ်ကြီးပဲအာသောတာပန်ပုဂ္ဂိုလ်ကြီးပဲအာသူ့မှာလဲကြောကဒါယောဂဝေဒနာတွေဖြစ်စစ်နေဆက်တာအိယာဖြာကဖြစ်တာအိယာဖြာကဖြစ်တဲ့အခါကျတော့ဒါအရှင်သာရိပုတ္တရာကြီးကိုပင့်တာပင့်တော့ရှင်သာရိပုတ္တရာကြီးရောက်လာတဲ့အခါကျတော့အဲ့မှာတခါကြီးမြင်ဘူးတာလည်းမဆွဲနဲ့ကြားဘူးတာလည်းမဆွဲနဲ့မွေးဘူးတာလည်းမဆွဲနဲ့နားဘူးတာလည်းမဆွဲနဲ့ပြောတာပေါ့ဗျာဘာလို့တော့စွဲရင်ဒုက္ခရောက်တော့မှာစွဲရင်ပါလေစွဲရင်ဒုက္ခရောက်မှာတခါများဆိုလို့ရှိရင်ယောဂီတို့ရဲ့ဥပရိမိဗျာကြီးဆိုတာရှိတယ်။အာဥပရိရှင်မင်းကြီးကလည်းချက်လိုက်တာဥပရိမိဗျာကိုအသက်ကလေးမှ42နှစ်လောက်ရှိသေးတယ်။အာတနေ့တနေ့အဲ့ဒီဥပရိမိဗျာကြီးမှလည်းလက်သက်နီလေးတွေစိုးလိုက်မြေတောင်မိုးလေးတွေကော့လိုက်ဖြောင်းလိုက်။အာကလည်းလိမ့်လိုက်ချက်လိုက်ဒုက္ခနာကိုအများအားခါရဟိုတကယ်ကိုပဲ
ပြစ်စင်မောမှန်ပြီးတော့၄၀နဲ့မြောက်ဥယျာဉ်ထဲမှာပဲပြောဝဲစားထွက်တယ်ပြီးတော့တွားနေသူလူသိငငယ်နဲ့သေလိမ့်မယ်လို့လည်းတွေးထားဖို့မရဘူးတသက်လုံးမသေတော့မဲ့အတိုင်းအပြောအပမောကြဒီလိုနေကြတဲ့ဥပဒေမြာအသက်၄၀နဲ့မှာဘတ်ဆိုသေးတာအေးဇေဝကိစ္စကန္တပံကော့ဇင်းညမရဏံသူဝေနာဟိနောတက္ကနတိနမဟာတိနမေဇုနာကိုပဲနဲ့ပဲချင်းပဲကလဘယ်နေရာမှာပဲယောဂနဲ့ဘလို့သိမ့်မယ်ဘသူသိတော့ ဒါကြောင့်သူတော်ကောင်းတို့ပြောတာအသိမဥခင်ဟမ်ဟုတ်တယ်အသိမဥခင်ညာအောင်ကြိုးစားဒါကြောင့်ဝိပဿနာမဲ့ကုတို့ဘယ်ချိန်ရောက်အောင်လုပ်ရမလဲလို့မင်းအမွေးနဲ့အသေးချာအနာမဥခင်အားထုတ်ပြောပါလေအနာမဥခင်အားထုတ်အားလုံးသူတော်ကောင်းတို့သဘောပေါက်လားဟဲ့ဘုန်းကြီးအမေရိကန်နိုင်ငံကိုရောက်တဲ့အခါကျတော့ကယ်လီဖိုးနီးယားပြည်နယ်လော့အိန်ဂျလစ်အဲ့ဒီမှာဘုန်းကြီးတို့အဇူဇာမြို့တုံဒရာရမဘရမဝိဟာရမ
nan tu ga me me ya de cha mai ma kaung lu tia bau le ma la nan sha ba u phya de phomong me me yi ho me me pu se chin na bo phomong ye de phomong a chao ju nyi de che le ai jwa pi lo chi myaw pe ba au so da ka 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 jwa pi ma da phomong jwa twa twa da wa a me ya da le le ma le pai di ne chao ma le pai di ne na khaw ma le da ka de a sa ri the da a lo myo le so da au nau chung ne yoga de yogi lu ye au nau chung ne yoga a da ne pa la ji ta ne phomong a အဲဒါဘောဇင်တို့ဒီပါရီရွပါခေါ်ပြီးအမေကြီးကတော့ဘာမှမသိချာတော့ပါဘူးအမေကြီးကတော့ဝင်လေထွက်လေလောက်ပဲရှိတော့တယ်မညာဘာရှိချာတော့အဲ့ဒါနဲ့ဘုံဘုံကဒါနဲ့မင်းကြည့်တယ်မင်းကြည့်တာဟိုဒကာမတော်တို့အခုဒီမမေကြီးလေအသက်ဘယ်လောက်ရှိပြီလို့82နှစ်ရှိပါပြီဗျာတဲ့ဟိုအခုလို့အိပ်ရတဲ့ကိုလဲနေတာလေဘယ်လောက်ကြာသွားပြီတော့28နှစ်ရှိသွားပြီ။ကြောက်စရာကောင်းလိုက်တာ။ဘယ်နှစ်တော့။အဇေဝကိစ္စာကတပံ။ကောဇေညာမရဏသူဝေနာဟိနောသင်္ကရန္တေနာမဟာတိရဏမေစုနာ။ကိုဘယ်နှစ်ဘယ်ချိန်ဘယ်ကာလဘယ်ညဘယ်ယောဂနဲ့ဘယ်လိုသိမဲဘာလို့သိလဲ။လောကကြီးမှာယောဂီတို့မှတ်တာပါလံထန်းတာကိုသာမြင်ရမယ်။ကံထန်းတာမမြင်ရ။ဟုတ်ပလားရဲ့။လန်ထန်းတာဝယ်မြင်ရမယ်ကန်ထန်းတာကိုကိုပဲချိအိပ်ရတဲ့လဲတော်မဲ့ပဲယောဂနဲ့ဘယ်လိုနစ်စကမ်းမယ်ဘယ်သူသိတုံးဒါကြောင့်ယောဂီတို့ရဲ့အမွေးနဲ့အသေးချာအနာမဥခင်အာထုတ်အိပ်ရပြကတဲ့ရောက်သွားတဲ့အခါကျတော့ဇာယတာပိကဝေမပမတတ္တမပိဇာဝိပတိတာရီနောအဟုဒသွားပြီငါချမ်းမကြီးကောင်းတော့ငါခန္ဓာညာယဝိပဒနာမကုတော့ငါရအောင်မလုပ်ခဲ့တာကိုတော့အမကြီးမားပြီလို့အဲ့ရဖျားကနမိတ်ဇိုးတွေမြင်တဲ့အခါကျမျက်ရည်ကြီးငယ်တွေကျသွားရင်မခဲဘူးလားခက်ပါလားဒါကြောင့်အသေးမျက်ရည်မကျခင်ကြည့်စစ်ခြင်းနဲ့ပြောပါလိုက်အားလုံးတို့ပေါ့ရလားရင်ဟိုမှာကြည့်ဥပရိမီဗျာအာတကားတယ်ပဲအဲ့ဒီမှာဥယင်ပရိသတ်တို့ဆွဲတော့နေတာတင်းတော့လေတကားတယ်ပဲဟိုရှင်ပြင်းဆိုတာဒီယုတ်ကလပ်ကိုမပြည့်ရနိုင်ဘူးဒီသူတို့တမီးကိုဒီဘယ်မှာဆွဲနာမပြည့်ရနိုင်မှုယောဂလူရဲ့အဲ့ဒါနဲ့တို့ဘုရားအလောင်းတော်ကလည်းပဲအဥယျာဉ်ထဲကိုရောက်လာတာပေါ့ဗျာဥယျာဉ်ထဲရောက်လာတဲ့အခါကျတော့အဲ့ဒီမှာဥယျာဉ်ဆောင်ကအိုးအရှင်မယားအရှင်မယားတို့သူတော်ကောင်းကြီးရှိပါရဲ့နဲ့တပည့်တော်တို့ရှင်မင်းပူစီတော်ကတွေပြည့်နေတာမကယ်တင်နေတော့ဘူးလားဘုရားဘယ်လိုဖြစ်လို့တုန်းအာဥပရိမိဘုရားကြီးဆုံးသွားတယ်အခုမှတော်ကတွေပြည့်ပြီးတော့မှယုတ်ကလကြီးကိုစေးတွေစေးပြီးတော့မှအဲ့ဒါသွားသွားထိုင်ကုန်တာတိုင်းရင်ပြည်ကလည်းဘာမှမလုပ်နိုင်တော့တိုင်းသူပြည်ကအကုန်လုံးစစ်ဆင်းရတာပေါ့ကဲမင်းတို့ရှင်မီသွားပြောဥပရိမေဘယာကြီးဘယ်ဘဝဘယ်ကဏအကျိုးပေးနေတယ်တိတယ်သွားပြောအာသွားပြောတော့ရှင်မင်းရောက်လာရှင်မယားတပီတော့ဥပရိမေဘယာကြီးသုံးမိဘယာဥပရိမေဘယာကြီးဘယ်ဘဝဘယ်ကဏအစားတို့ပြည့်တယ်ဆိုရှင်မယားတိတယ်ဆိုအေးတိတယ်တိပြောပြပါဗျာဥပရိမေဘယာကြီးနေသမောင်တကားကြီးအရှင်မင်းကြီးဥပရိမိဘရားကိုဘလောက်ချစ်တုံးအိုးရှင်မင်းမေးတာတောင်လွန်လိုက်မယ်ဘလောက်ချစ်တုံးဆိုအဲ့လောက်ကလေးမေးတာကိုလွန်လိုက်ပြီတဲ့သိချစ်တာပဲတဲ့တအားကိုချစ်တာမတရားကိုချစ်တာဟိုဘလောက်ချစ်တုံးအိုးဇီးမြူဖန်ကားတာဆိုဗဇတ်တန်းငုံထားမတတ်ချစ်တယ်ဘရားရှူးရှူးတွေပေါက်ချရင်ဘယ်လိုလုပ်လို့လူရပြောရင်အလွန်အကျွံတွေပြောတာနော်ဟုတ်ကဲ့လား
ကောင်းကင်တမှုကျေကိုစွတ်မယ်ဒါမျိုးလာတာမင်းငါရှိဘာအငဲစရာလုတ်တယ်လေမယ်တပက်ကလည်းကြွားတယ်တပက်ကလည်းယုံနေဗျအဲ့ဒါနဲ့ဒုက္ခတွေရောက်လာပြီဟုတ်ကဲ့လားဟေ့ကောင်းကင်တမှုကျေကိုစွတ်မရခင်ကရှောက်ပြီးတော့ကောင်းကင်ကျေတွေဘာလို့ဆုတ်ဆက်ခံတာရလဲရသွားလမ်းတစ်ခါအကြွေးတော်ဝယ်ခိုင်းလို့မရဘူးဒါမျိုးတွေအမယ်လေးညတော့အရမ်းမုန်းနဲ့ထားတော့စကိုင်းတရာကြီးချိုးပြင်မယ်ဟမ်ရှော
ji ha tai chit da ho chit da ta ke ho chit da a ra ne ta ka le bo lo phaya a law naw ga tu pa la le chin wi le ne mie ji wo bong su yai pya a ri ma ta ka le ywa ywa ne mie ji le ga ni lo twin ne ga ni lo po kaung da kaung thwae la he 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 ne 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 bi du lo ne bi du lo ma ma pya upri mi pya ta phit le naw chi po ma yi ba pya amali เน่มิบิยะกองจีเนี่ยหนอกจีโปเนบ้ามาไม่ใส่น่ะเน่เป็นน่ะกวยมิบิยะกองเนี่ยหนอกจีโปมาอีเปียหลุเน่ไม่หลุบิยะหนอกจีโปมามามาเปียตะบี้รอดิอุยเนี่ยตะบี้ดาจีเปียซวยแลนพี่รอมาคันนั้นเนี่ยหาวิปัตตนาอลุเตติสาเตยะฤนายากองมามะติแมกูตโกยะอองจูซายะกองมามะติแกหลุดิอุยเปรตาโกซวยพี่รอเตแกหลุตะบี้รอหาดิหนอกจีโปมาอีพิเนยะบาระเปียเฮ้นิชิมาดิบะงุ๊ดๆไถ่น่ะเนนติล่ะ มติเวลาพะยาบดุโรตะบี้รอลุบวะโรงะตะบี้รอเยอัจฉะกูสร้างอลุกูไล่อลุมตันฉิยะเดตะบี้รอเยตะอุริดอขินบงจินยะรอลินดอมอกมาพะยาอะลุเปียวณีตรงชื่อเดนอกถัดตะกาต้วยนึกะนี่โป้ก่องตะกองก็ถั่วล่ะยั่วๆยั่วๆเดเฮ้ๆๆๆนี่ตะหมองอะดิๆนอกนี่นอกกะยะบายโดอะไรยะมัมมาพะยาอะห่ากะรอ တပိတော့ဒီဘဝမှာအသက်ဆက်ဆက်တွေ့ရတဲ့တပိတော့ရဲ့လင်တော်မောင်ကြည်ရတော့ပါဘုရားဒီဘဝမှာတွေ့ရတဲ့သူလင်းတဲ့ဟဲ့နေသမအောင်နေ့ငါမေးရအောင်အခုနေအခုအသက်ဆက်ဆက်တွေ့ရတဲ့နောက်ချီပိုတီလင်းတဲ့ဟိုးလူဘဝမှာကြံကြတဲ့ရှင်ဘယင်လင်းကြီးနဲ့နေဘသူပိုချစ်တော့ရှင်မရရဲ့လူဘဝကရှင်ဘယင်ကပြီးခဲ့ပါပြီ ပြီးခဲ့ပါပြီပြီးခဲ့ပါပြီပြီးခဲ့ပါပြီဟင်တို့ကတော့လင်သေးလို့ငိုရတာနဲ့မရသေးလို့မပြည့်ရတာနဲ့တို့ကတော့ပူဆွေးတော့ကတွေဖြည့်လို့မစားနိုင်မတော့နဲ့တလေလင်းတွေမှာဟိုမှာသူကနဲ့သူ့အတွဲနဲ့သူဖြည့်နေပြီဟုတ်ကောရလားဟဲ့တို့မှာတော့ဘသူသေးလို့လွမ်းရတာနဲ့ဆွေးရတာနဲ့ပူရတာတော့ကပြတယ်ဟမ်ဟိုမှာသူ့အတွဲနဲ့သူ အဲ့တော့ဘုရားလောက်နာမယ်ဟဲ့နင့်နောက်ကပါတဲ့နောက်ချီပိုဒီလင်းညနေပို့ချစ်တယ်ပေါ့ဟုတ်တယ်မှန်တယ်ချစ်တယ်နင့်ဘယ်လောက်ချစ်ဘယ်လောက်ချစ်လဲဆိုဟာဒီနောက်ချီပိုဒီကလေဟဲ့ဒီရှင်မင်းကြီးလဲချောင်းသွေးကိုလောက်ချင်တယ်ဆိုတော့ဖောက်ပြီးတော့တိုက်လိုက်စမ်းချင်တယ်အဲ့လောက်ကိုဒီနောက်ချီပိုဒီကိုချစ်ပါတယ်ဆိုတော့ဟိုရှင်မလေးဟိုက်ဆိုပက်လက်ကိုလိုင်ရောသူမပြည့်ရပဲနဲ့လွမ
ไอ้เมื่อวินิปาติกะไปตึกနိုင်เนี่ยငရဲ့တိစ္ဆံပိတ်တာအတူတကယ်ပြတဲ့နဲ့ဩကေဒါဘုံညဒေသနာကမ္မရူပဂတိကတာဘဝကန္တမေသမ္မတံဘုနာအာယံဒီဒုက္ကဒိပလောက်ပဲကုသိုလ်ရှိသောအာနုဘောနဲ့လူဘဝနတ်ဘဝပြမပါရိရတယ်ပြောပြော แม่กุตุมาไม่ยาทาวุสวยเนาะอเปเลบงวงได้ในเปลี่ยนชะตัวในเนี่ยရှင်ก็ရှင်ล่ะငရဲ့ကိစ္စပိတ်တာအတူတကပြန်ဖြစ်သွားနိုင်တယ်လို့ပြောတာဗျာဘာကုตุမရရင်ဒါဖြင့်တို့အเปเลပါကအပိတ္တလွတ်ချင်ရင်တို့ဘာကုตุရအောင်လုပ်ရမလဲဟမ်แม่กุตุကဆူတောင်းနဲ့ရမလားဖះရတဲ့ုံနဲ့ကောចောင်းဆောက်ုံနဲ့ုံနဲ့ရောမရဘူးเนาะပရိဒတ်လုံနေုံနဲ့ရောကဲแม่กุตุလိုချင်ရင်ခန္ဓာပေါ်ဘာရောက်လို့ ဒါကြောင့်ကျင့်ကနေပေါ်လာရင်လေအောက်နာလေးပေါ်လာရင်လေနာနာလေးပေါ်လာရင်လေဟိဘယ်သူလဲနေဆက်ခံတာဒါကြောင့်နေဆက်ခံနေရတဲ့ခန္ဓာကြီးကမာသစ္စာနေဆက်ပြန်ပြီးတည်တဲ့ဉာဏ်ကတေသောတဲ့ဒိဋ္ဌိအစရှိတဲ့ကိလေသာတွေကသမုဒိယသစ္စာသမုဒိယရရဲ့ချုပ်ရာဉာဏ်ရံတရားကသစ္စာပနချေသစ္စာပနချေအလုံးသောပေါ်လာ
သစ္စာသိမြင်ခန္ဓာဉာဏ်ရောက်လို့ရှိရင်ဘာကုသိုလ်ရမယ်မက်ကုသိုလ်ရမယ်ဘာကုသိုလ်ရမယ်အဲဒီမက်ကုသိုလ်ကသာလေယောဂီတို့ပုံရိုးပြုလုပ်ခဲ့သူများအတိတ်အနိတ်အနာကအတိတ်ကပြုခဲ့တဲ့အကုသိုလ်ပစ္စုပန်မှာမသိလို့ပြုခဲ့တဲ့အကုသိုလ်အဲဒီအကုသိုလ်ကြည့်အနန္တအာလုံးကိုပယ်တတ်မှာကမယ်အကုသိုလ်ကြည့်ရင်နောက်တကခန္ဓာနဲ့မဆက်ရအောင်ပယ်တတ်မှာကဘယ်သူကပယ်တတ်မယ်မကပဲဒါကြောင့်မလို့မက်ကင်တိတာအကုရာကမ္မဝိဇ္ဇာဇာဓမ္မောဇာတိလံဇေဝိတမௌဒ္ဓမံအေတေနာမေဇာသုဇာနိနာဂုတေနာတဏိနာဝါတဲ့ဒါကြောင့်ယောဂီတို့ဘုံဘုံတို့ရဲ့အကုသိုလ်ကျွေးလိုက်တာလူတိုင်းလူတိုင်းမှာမရှိလားရှိလားအေးအဲ့ဒီအကုသိုလ်ကျွေးလိုက်ကိုခန္ဓာနဲ့ကျွေးမဆက်ချင်လေအကုရကညာကုသိုလ်မက်ကုသိုလ်ကြီးရအောင် चूसा मे पा आठ भी नहीं चा सो लो टाइटो ये नाई से लो तो जाऊ सो भैया शेर से तुम्हें भैया धमा बोझा सकम सी से म्या सौ ये खुन प्यू भाई यो तेज लिया उठा पंजा भैया कंसल लूंगे म्योता म्योतमी फैमा सक लूरान दो धमा पूजा खन दे फैवे को सूठ आउमा सक लूरान यु सरो कभी कारगा अफे को खाए मेन्ता लखन यायु बे भाई ले जा पंचा अफ्या อัลลัยสยามเกไกนาอัลลัยสยามเอกามุกันเสดนาติเตสสันติตภาติญญานอิอาจิตตอถาปันติเพปาเสนตันติตาตุตาตุตาตุ ဆက်လက်၍ဥဆိုးနိုင်ဒေါ်တင်တင်ခိုင်တမိမတ်မော်မော်နိုင်မတ်မေနိုင်ဆိုးမိသားစုမှလှူဒန်းသောဓမ္မပူဇာလူတော်ငွေ9000ကျပ်အားဥဆိုးနိုင်ဒေါ်တင်တင်ခိုင်မိသားစုမှဆက်ကလှူဒန်း၍ဆရာတော်ဤကပိယကာရကအဖြစ်ကိုခိုင်မင်းတန်မှလက်ခံရယူပေးပါယံ လေးစားစွာပန်ကြားအပ်ပါれခမညာကံမလို့ရှိချိုခေါ်တာကလေးချိုခေါ်တာချိုခေါ်တာဘုန်းကြီးတစ်စက်မှမနာသေးဘူးเนาะဆက်လက်၍တရားနာကြောက်ရောက်လာကြကုန်သော တရားနာပြည့်တဲ့မြတ်မှာလူကံရရှိငွေ၄သိန်း9000ကျပ်တိတိအားကံဆွယ်လူငယ်မှအခုထင်ကျော်ဆက်ကလူတန်းပေးပါယံဖြစ်ပါれခမညာတို့ဖြစ်ပါ၍စင်သည့်နေရာယူပေးထားပါယံလေးစားစွာပန်ကြားအပ်ပါれခမညာကဲအလုံးလိုက်ဆွေအောင်ဤကာမုကံစေတနာတိသစ္စာတေသဘောတိညာဣအာจิต အထောက်ပံ့သည်ဖြစ်ပါစေတည်းတာတုတာတုတာတရားနာကြွရောက်လာကြကုန်သောတရားနာပိဋကအပေါင်းမှစုပေါင်း၍လူတန်းကြကုန်သောဓမ္မပူဇာလူတော်ငွေ၄သိန်း9000ကျပ်တိတိအားကိုထင်ကျော်မှဆက်ကလူတန်းပေးပါယံဖြစ်ပါれခမညာ
ဣကမုကံ စေတနာတိ သစ္စာတိတော ဘောဓိဉ္ဇံဣ အာจิตော အထောက်ပံ့တိ ဖြစ်ပါစေတတိ သာဓု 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 ဓမ္မပူဇာဆက်ကပ်မှု အစီအစဉ်များ ပြီးဆုံးပါကြောင်း ဘုရားတပည့်တော် ရိုသေစွာ လျှောက်ထားပန်ကြားအပ်ပါသည် ဖရာ ကဲဘုန်းတော်ဒီမှာကလေးတွေကနေတော့အစီအစဉ်ပေးထားတယ်ဖရာမဲရှိတယ်ပေါ့နော်ဖမုံကကနေလဲတနေကုန်ထားလျှောက်လို့လိုရတာဆိုတော့ဒါပြင်မနေ၃စုဘုန်းကြီးမဲနေပြီတော့မှာဒီကလေးတွေကကိုစားပြုတော့မှာအစီအစဉ်ပေးမယ်နော်ဖရာပေါင်မဲနံပါတ်ဖရာပေါင်မဲနံပါတ် 38 ဖြစ်ပါတယ် အကယ်များပုံမဲ့နံပါတ်များ ပရိသတ်ထဲမှာပါရင်ကြွရောက်ပါ ဘုံမုံကိုယ်တိုင်ချင်းပြေးသွားပါမယ် 38 လူငယ်ဖရာတော်ဆုံးငတ်တော့မထင်နေ นาตาพะยาพะยาเราเป็ดတော့မထားနဲ့กว่าเนาะအဲကြမမေအလိုက်เนาะဖရာကောင်းကောင်းကြီးနေသူကလည်းမကတ်တော့တေချာသွားပြီအဲအလုံးသားတို့ခေါ်ရအောင်သာတို့သာတို့သာတို့ ဒုတိယဖရာပေါင်မဲနံပါတ်ရှစ်လေးရှစ်စက်လေးဖြစ်ပါတယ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 ်ကြည့်ပါဦးကုဏမကိုကြည့်ကြပါ ရှိစလေရှိပါသလားရှင်နော်ပုံမှန်3စုထိနိုင်ပြီမင်းနော်တတိယအောင်မဲနံပါတ်2ခွန်ခွန်ဖြစ်ပါတယ်2ခွန်ခွန်ဖြစ်ပါတယ် နေခွန်ခွန်ဖြစ်ပါတယ်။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 ကဲတာလူခေါ်ရအောင်။ဒါတိဒါတိဒါတိနော်ခုနရှစ်ဆက်လေးတော့မနိုင်လည်းနော်ရှစ်ဆက်လေးကလောက်ရောက်လာမနေ့လုံးလဲ။ဟမ်။ကဲပေးတခု။ဒီမှာလည်းလေးခုရှိပါရဲ့နော်။တော်တော်လေးစုရှိနော်။ဟမ်။ကဲစရတာမြောက်နံပါတ်ဖြစ်ပါတယ်။၄၂ရှစ် ဖြစ်ပါတယ်၄နှစ်ရှစ်ဖြစ်ပါတယ်အော်ဘုရားမဲ့ပေါက်တာလားဟုတ်တယ်ဟုတ်တယ်နော်၄နှစ်ရှစ်ဖြစ်ပါတယ်အာဘုရားတော်ဆုံးသွားပြီဗျာဒီကတော့ဒီကတော့ဆုံးသွားတယ်ဘယ်တော့မှဆုံးမကဘူးကဲဟုတ်
Tadu, tadu, tadu. Okay, hui na. Kene itu aku pun itu hezat onca, ni ada dua tamu. Kene hezat kau tu dikai tabia. Puira, pun itu di trencho labi cawa, cawian ni ne, konian ni ye. Tangdamio, menggalau uya, menggalau temar ranti mogoye da cangda ituin ma. Nenek pai, tesanya yang maha tanda temar bimano. Penetote menggalau akana ne supau maha pungutai. Aludam menggalai gulai we, caya bici mau cawa unsurau le lesa sawe, pemandaga piutelu nya tesa temar tapi gulai we. Trencho labi cawa cawian ne konian ne nanya time time pemong. Jesus sa hoja pito amale pibare tudu jangna aitama tu be male be tissa daya khana nya daya mya na cha ma ta pwa mya atun na yan twa jwa yak chin myaw cha ba au su da le be atin ji ye ko sa le sa so be phaim man da ka pyu ba de ke yi sa ton cha a mya tan pwe me a shin be ya phaya da bi da ru di bauddha mya swa Adhanadhaya Ashikhaya Tidambhaseja Achungalaka Tisadita Bodhinyaya Achita Atavapma Tidambhaseja Achungalaka Yimyaya Iyanebunai Payamushita Bhangara Asimya do'i tanga gongo ayam bulaya momya la zwado amya sondo taya ludago sunlao ambwe adai amma ane abye tadabyupwe nyansi bhega ludambai taya ludo acyam bhuye tadana bhuya Atau apa, siapa saja, ajaunga, jimyo yue, dhamma buza, nawagama, wutu dogo, asa doni bie, tadahapyu pue, nyasi biega, ludan bai, tobyen dawa, saudaya do, dilagu do, pamya ado, pawanagu do, Yuzu Lajwe Adha Vaya Vasa Maha Gudha E Gudha Asudra I Abho Bhaga Gho Lashi Lame Mekhen Bhaga Sayyadakhe Chezu Shene Namya Naga Na Abhau Ne Yaku Chwala Parita Abhau Dura Gaundo Asa dhāyue vaya vasa saṅya jādā pākha miyāvā macchāṁ Atu ābhye kvalaṁ yipyajā gāṅdā Ame apā apo apvā swemyo nyādhaka Amo bhyulaya taṅsa dhābhāṁ jinnī gāṅdā Vinaya dhokita dhokita Tadawa baung doa Amya bewe bagong i Amya ya jabazi do Kudo Amya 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 Yudha muja bagong na Tadu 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 Kudo Amya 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 yodha muja vagona Tadu, tadu, tadu Kudha amya, amya, amya Yodha muja vagona Tadu, tadu, tadu Along kui chama chen, sa ichana chen
ဟရိယနှလုံးအိမ်ကြီးလင်းတန့်ရှင်းခြင်းနဲ့ပြည့်စုံကြပြီလျင်ဤဘဝဤခန္ဓာနဲ့ပဲမက်ကုတ္တရင်ဝဲကိုစီကိယ၍အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယအစ